ီညမှာလည်းတမချန်းစာလေ့လာခြင်းအစီအစဉ်ကိုတဖန်ပြုနိုင်မှုအတွက်အခွင့်အခမ်းနဲ့ခြေနိုင်ကိုပြင်ဆင်ပေးတဲ့ကြားရှင်နာမတော်ကိုကျွန်တော်ရှေ့ဥစွာချီးမွမ်းပါတယ်။အာမင်။ကျွန်တော်တင် जा ခြင်းမှုရာမစခင်မှာလက်ကွက်တော်များတစ်ချက်ကိုရှေ့ဥစွာဖတ်ကြားခြင်းပါတယ်။ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီးကအပိုင်းငယ်30ဖြစ်ပါတယ်။နှစ်ကောအခန်းကြီးကအပိုင်းငယ်30အကြောင်းမူကားငါတို့ရှိသမျှသည်ကိုခန္ဓာ၌ကိုခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းကခရစ်တော်၏တရားပလင်ရှေ့၌ပေါ်လာရကြသည်အကြောင်းမူကားငါတို့ရှိသမျှသည်ကိုခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းကခရစ်တော်၏တရားပလင်ရှေ့၌ပေါ်လာရကြသည်ဖတ်သွားတဲ့နောက်ဘက်တော်ကတက်ရှင်နဲ့ဘုရားရဲ့တော်တော်တရားစကားဖြစ်တဲ့အတွက်ကြောင့်ကျမ်းနာတဲ့သူရောက်ဆက်ပေါ်မှာဖျားရှင်အသက်တံပြန်လည်းကောင်းကြီးပေးပါစေ။အာမင်။ခဏစောင့်အနံ့ကြပါစို့။အသက်ရှင်တဲ့ဖဖျားကိုရောက်ကိုကျေးဇူးတင်တယ်။ကျေတော်ပေါင်းကိုချီးမွမ်းပါတယ်။ဒီကလေးညမှာလည်းယေရုရှလင်မြို့တကားများဆိုရက်ခေါင်းစဉ်တွေကနေပြီးတော့မှ question ဖျား။နောက်ဆုံးတကားဖြစ်တဲ့ဝိပက္ခတကားနဲ့ပတ်သက်ပြီးလေ့လာနိုင်မှုစင်ကြယ်နိုင်မှုနှလုံးသွင်းနိုင်မှုအခွင့်အခါနဲ့အချိန်တိုင်းကိုပြင်ဆင်ပေးတဲ့အတွက်ကျေတော်ပေါင်းကိုချီးမွမ်းပါတယ်။တမန်တော်ရဲ့အရှင်သန့်ရှင်သောဝိညာဉ်တော်ဖျားသည်လေဒီချိန်တိုင်းမှာလွတ်စွာလှုပ်ရှားပြီးတော့မှတရားတော်ထံမှာနည်းနည်းသောအရာအံ့ဖွယ်သောအရာများကိုမြင်တွေ့နိုင်မှမိအကြောင်းအလင်းပေးဖွင့်ပြတုံ့တင်တိဆောက်မှဖြစ်လို့ဂျေဆုတော်ပေါင်းကိုချီးမွမ်းပါတယ်။ကြောက်ချစ်တတ်တဲ့ဖြစ်စီတတ်တဲ့မော်လက်တတ်တဲ့စာရမန်နဲ့ပတ်သက်ဆက်နေတဲ့လောက်ရည်အားလုံးကိုလည်းအရှင်ရှုနာမနဲ့စတက်လက်ဖျားရှားဖြစ်ပါတယ်။လက်တော်ထဲမှာတမန်ကျမ်းစာသင်ကြားချက်မှုရာကိုအံ့နံ့တဲ့အခါမှာဘုရားသခင်ပြုတဲ့ဂျေဆုကြီးမားကြောင့်ဝင်ခံတဲ့ရှင်ရှုဖျားကြီးမြတ်တော်နာမ၌ချီးမွမ်းတဲ့ချိန်တိုင်းကိုလက်တော်၌စက္ကန့်အနှံ့ပါလေအဖထာဝရမြတ်စွာသောဖျားရှင်။အာမင်။ကျွန်တော်ဒေမီမစာခန်းကြီး3အပိုင်းငယ်37ကိုကျွန်တော်အတူတူကကြည့်ဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဒေမီမစာခန်းကြီး3အပိုင်းငယ်37ဖြစ်ပါတယ်နေမီ3 37ပြီးမယ်ဆိုရင်အစ်ကျန်းစာလေးကျွန်တော်ဖတ်ပြချင်ပါတယ်ဖတ်ပြပေးချင်ပါနာမပဒိဒနာတာမလတိဒီနိဗ္ဗာန်တကာဖြစ်တယ်။ဒါကြောင့်ဒီလိုမျိုးဝန်တရားအရက်တိုင်အောင်ကောင်းမြို့တော်တွေကအရက်တိုင်အောင်မကောင်းဘူး။နံပါတ်10နဲ့နောက်ဆုံးတကားကတော့ဝိပက္ခတကားဖြစ်ပါတယ်။Inspection gate. Song San Sisi gate po. Ane patelo di dagaye yasmin ko chao nene li shin pya chin ne. Ayin song chi se chin da ga. Rudawitu akanji leo ti chao chao chi ya no. Di myo Yerushalayim myo ma shi de di daga wo belo pong san myo ne hala.ဒီလိုနိုင်ငံသူနိုင်ငံသားတွေကအသုံးပြုလဲဆိုတာကိုကျွန်တော်ရူသဝိတုခန်းကြီး၄ထဲကကျမ်းစာရေပြီးလို့ရှိရင်ကျွန်တော်ကပောက်ကျမ်းခန်းကြီး၁၉ထဲကကျမ်းစာတွေကိုပို့ကြပြီးတော့ကျွန်တော်ဝင်လာပေးဖို့ဖြစ်ပါတယ်အရင်ဆုံးကျွန်တော်ရူသကိုကျွန်တော်ကြည့်ရအောင်ရူသ၄တစ်ကနေပြီးတော့မှရူသတစ်ကနေပြီးတော့မှ3လောက်ထိပေါ့ရူသ၄တစ်ကနေ3လောက်အတွင်းကိုကျွန်တော်အတူတူကကြည့်ဖို့ကျွန်တော်ဖိတ်ခေါ်ချက်မှာတစ်ကနေ3သောကဘောဇာဒီမြို့တကားဝတ်သို့သွားယူထံတစ်ဖြစ်မင်းကပြောသောအမျိုးသားချင်းလျှောက်သွားသည်ကိုမြင်လျက်ကိုမေသောသူမိသူလေးယူထံမှာတော့ဟုတ်သောဒီအတိုင်းသူဒီလေးယူထံတွင်တပံမြို့သားအသက်ကြီးသူတစ်ချိတ်ကူကိုခေါ်၍ဒီမှာထိုင်ပါတော့ဟုတ်သူဒီအတိုင်းသူတို့ဒီလေးထိုင်ချင်အမျိုးသားချင်းကိုလည်းမောဘဒီမှာပြန်လာတော့နောမိဤငါတို့အကူအင်းလေးမရပန်သောမိအကွက်ကိုရောင်းနေသူရွေးတင့်ကိုငါတိုင်တန်းတဲ့ဒီတန်းရငါတို့အလို့ခက်တဲ့ချင်းကိုများရှိပါဝေပါတော့လို့ပြောမိအချက်ရှိပါလိတင်းတင်းရွေးလို့ပါချေစစ်တယ်ပါလေကျန်းစာလေးတစ်ချက်လောက်ကျွန်တော်နောက်ပါနေကျွန်တော်လိုက်ပြီးတော့မှကျွန်တော်ဆူဆူချင်ပါလေဆက်လောက်ဆက်ကြည့်အောင်နော်ထိုအခါထိုအခါညို့ဘောစားပြီး
ဘောဓမြို့တကဝတို့သွားပြီမြို့တကဝတို့သွားပြီခြိုင်တစ်ဖြစ်ခြိုင်တစ်ဖြစ်နောက်တစ်ပတ်လိုက်ဆိုပြီးပါတဖန်မြို့သားအသက်ကြီးသူတကြိမ်တို့ကိုအသက်ကြီးသူခေါ်၍ဒီမှာထိုင်ပါတော့ဟုဆိုသည့်အတိုင်းနောက်မြို့တကားဟာဣတိလလူမျိုးတွေကဘာရှိလဲဆိုရင်မြို့တိုင်းမြို့တိုင်းမှာရှိတဲ့မြို့တကားနာမှာသူတို့ဘာလို့လဲဆိုရင်မြို့တကားသည် တရားဆုံးဖြတ်တော်နေရာတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အခွင့်အာဏာရှိသူတို့ထိုင်တော်နေရာဖြစ်ပါတယ်။ယေရှုကမှာသက်ဆက်ချက်မှာပြောလေ။ငါအသင်းကိုတဲ့မရဏနိုင်ငံရဲ့တကားတွေကမနိုင်ဘူးလို့ပြောတဲ့အခါမှာဘာကိုပြောလဲဆိုရင် မရဏနိုင်ငံရဲ့အခွင့်အာဏာကငါအသင်းတော်ကိုမနိုင်ဘူးလို့ဘာလို့လဲပြောပြချင်တာဖြစ်တယ်ဆိုတော့ဒီမိဖက်ကတကားနဲ့ပတ်သက်ပြီးတော့မှကျွန်တော်ဘာအဓိကပြောချင်လဲဆိုရင်မိဖက်ကတကားဒီယေရုရှလင်မြို့မှာရှိတဲ့တကားတွေထဲမှာနောက်ဆုံးတကားအဲ့ဒီတကားကယေရုရှလင်မြို့ထဲမှာဖြစ်ဖြစ်တဲ့ပြဿနာတွေအမှုရေးတွေကိုဘာလို့လဲနေလဲဆိုဆုံးဖြတ်တဲ့နေရာဖြစ်တယ်ပြောမယ်ဆိုရင်မြို့မီမြို့ဖားတွေ
ံစားမယ်စစ်ဆေးမယ်စီရင်မယ်စုံဖြတ်မယ်ဒါကြောင့်အဲ့ဒီဂိတ်ကဘာလို့လဲဆိုရင်လူတွေကိုစစ်ဆေးတဲ့နေရာဟလာတယောက်ယောက်မားလဲဆိုရင်အဲ့အမားကိုအဲ့ဂိတ်မှာခေါ်ပြီးစစ်ဆေးမယ်အာတယောက်ယောက်ပြစ်မှုကျဉ်လို့နေဆိုရင်အဲ့ပြစ်မှုကျဉ်လို့နေသူကိုဘယ်လိုအပြစ်မျိုးပေးမလဲဆိုတာကိုအဲ့ဒီဂိတ်မှာသူတို့ဘာလို့လာလဲဆိုရင်အာစစ်ဆေးတဲ့နေရာဖြစ်ပါတယ်တရှိလေးပြီလားချက်တော့မရှိဆရာမရှိတယ်သူဘယ်မှာတော့ကျွန်တော်ကြည့်အောင်ဒီနေ့ဒီဟာနေကျွန်တော်ဘာအကြည့်အဘာပြောပြချင်လဲဆိုရင်ဒီဘက်ကတကားကပေးတဲ့ပမာတရားကတော့ဘာဖြစ်လဲဆိုလို့ရှိရင်ဆက်တော့ကျွန်တော်ဖတ်သွားတယ်နှစ်ကော50ကကျမ်းပိုက်ပဲဖြစ်ပါတယ်တစ်ချက်တော့ပြန်ဖတ်ပြီလားဒီဘက်ကတကားကပေးချင်တဲ့ပမာတရားကအဲ့ဒါဖြစ်တယ်တနည်းကြရင်ကျွန်တော်တို့ရဲ့ညီကြီးပေါ်မှာအသက်ရှင်စဉ်ခါလုပ်ခဲ့တဲ့လုပ်ရက်တွေဆောင်ရွက်ခဲ့တဲ့အရာတွေနဲ့ပတ်သက်ပြီးယေရှုဖခင်ဟာကျွန်တော်တို့ကိုတရားစီရင်မဲ့အရှင်ဖြစ်တယ်ဆိုတာကိုမိဘကတကားကပုံဖော်တာဖြစ်ပါကျွန်တော်ရေးပြလိုက်မယ်ခရစ်တော်ကြီးတရားပြင်ဒါမှမဟုတ်အလုပ်အတွက်တရားစီရင်ခြင်းကိုမိဘကတကားကပုံဆောင်တာဖြစ်ပါတယ်ခရစ်တော်ကြီးတရားပြင်ဒါမှမဟုတ်လို့ရှိရင်အလုပ်အတွက်တရားစီရင်ခြင်းပါလုပ်ခဲ့လေပါကြိုက်ခဲ့လေဆိုတော့လည်းပတ်သက်ပြီးတော့မှတရားစီရင်မဲ့နေရာဖြစ်ပါတယ်အလုံးအတွက်တရားစီရင်ခြင်းအကြံပြပြောမယ်ယေရုရှလင်မြို့မှာရှိတဲ့မိဖက်ကတကားဝမှာယေရုရှလင်မြို့သူမျိုးသားတွေရဲ့အမှုရေးတွေကိုစီရင်တယ်လို့ပဲဒီမိဖက်ကတကားဘာကိုကျွန်တော်တို့မိမောင်းထုတ်ပြလဲဆိုရင်အရှိရက်ကကြွလာမဲ့သခင်ယေရှုခရီးဒီနေ့သောအခါမှာကမ္ဘာမြေကြီးပေါ်မှာကျွန်တော်တို့ဘောင်းငန်ဖြစ်တဲ့နေ့ကနေစပြီးတော့မှကောင်းတယ်မကောင်းတယ်ဆိုတော့ကိုခန္ဓာမှာလုတ်ခဲ့တဲ့လုတ်ရတဲ့နေ့ပတ်သက်ပြီးစစ်စီချင်းခံရမယ်စစ်ကြောချင်းခံရမယ်ဖရာသခင်ရဲ့စုပင်ချင်းခံရမယ်ဆိုတဲ့အကြောင်းကိုမိမောင်းထုတ်ပြတာဖြစ်ပါတယ်ကဲဒါဆိုကျွန်တော်တို့နှစ်ကော50ကိုပြဖတ်ပေးပါနော်ကျေးဇူးပြုပြီးတော့မှအကြောင်းကိုကငါတို့ရှိတဲ့နေ့ဒီကိုခန္ဓာ၌ခြင်းတော်အခြင်းကောင်းမကောင်းဒီရှိတဲ့အတိုင်းအကျိုးအကျစ်ကိုအတိအသင့်ခံခြင်းမှာခရစ်တော်၏တရားပြင်ရှိမဲ့ပုံစံနဲ့ဆက်တယ်။ကိုယ်ခန္ဓာ၌ကျင့်တော်ကောင်းမကောင်းရှိပြီတဲ့။ကိုယ်ခန္ဓာ၌ကျင့်တော်အကျင့်လို့ပြောတဲ့အခါမှာအဓိကတော့ကျွန်တော်တို့အသက်ရှင်စဉ်မှာကျွန်တော်တို့ကိုယ်ခန္ဓာပေါ်မှာလုပ်ခဲ့တဲ့အရာတွေအဲ့ဒါအနေနဲ့ပတ်သက်ပြီးတော့မှာပါရှိတယ်အချိုးအမဘယ်လိုသုံးလဲအချိုးအပြစ်ဟုတ်ပြီအချိုးကတော့စုရမယ်အပြစ်ကတော့စုမရဘူးပေါ့အဲ့ဒါနဲ့ပတ်သက်ပြီးဖြစ်ရင်စစ်ဆေးမဲ့နေရာဖြစ်တယ်ဒီမှာခရစ်တော်ရဲ့တရားပြင်ဆိုတာဒါကြောင့်
ခရစ်တော်ရဲ့တရားပလင်ကိုမူရင်းကျမ်းစာမှာတော့ဘယ်လိုပြောလဲဆိုရင်The Bima, Seed of Christ. Creator E, Bima, Taya Palin, Subiroma, Jotava. D Bima, so that they pay with Mati, you know, D Jamai, which are not a big winner. Lay one night. D Bima, Suraga, Bale, Suyen. Olympic, Yangwema.အနိုင်အရှုံးဆုံးဖြတ်ပေးသောဒိုင်လူကြီးထိုင်တော်ထိုင်ကုန်ဖြစ်ပါတယ်။နောက်တနည်းအားဖြင့်ပြောမယ်ဆိုရင်အနိုင်ရသူကိုစုပေးပြီးဒိုင်လူကြီးထိုင်တော်ထိုင်ကုန်ဖြစ်ပါတယ်။အကြောင်းပြန်ပြောမယ်ဒီမှာပလင်မှာမလုပ်လဲဆိုရင်တို့ခေတ္တကအိုလံပစ်ပြိုင်ပွဲတွေမှာဘဒူနိုင်လဲဘဒူရှုံးလဲဆိုတာဆုံးဖြတ်ပေးမဲ့ဒိုင်ကြီးထိုင်ရတဲ့ထိုင်ကုန်ဖြစ်တယ်။နောက်တစ်လို့ပြောမယ်ဆိုရင်နိုင်ပါတယ်လို့အဆုံးဖြတ်ခံရတဲ့ပြိုင်ပွဲဝင်တွေကိုအနိုင်ရသူတွေကိုစုပေးဖို့အတွက်ဒိုင်ကြီးထိုင်တဲ့ထိုင်ကုန်ကိုအိုလံပစ်ပြိုင်ပွဲမှာဘီမာစစ်လို့ခေါ်ပါတယ်။ဒါကြောင့်နိကောင်၅၀မှာခရစ်တော်ရဲ့တရားပလင်လို့ကျမ်းစာကပြောတဲ့အခါမှာမူရင်းဂရိကျမ်းစာမှာ The Bema Seat of Christ ခရစ်တော်ရဲ့ဘီမာပလင်လို့ပြောတဲ့အတွက်ကြောင့်ခရစ်တော်ကအဲ့ထိုင်ကုန်မှာထိုင်တဲ့အခါမှာကျွန်တော်တို့ကိုငရဲကြချင်းမကြချင်းစီရင်ဖို့မဟုတ်ပဲနဲ့ဆုရချင်းမရချင်းစီရင်ဖို့ဆိုတာကိုကျမ်းစာကပေါ်ပြချင်တာဖြစ်ပါတယ်။ဒါဆိုကျွန်တော်ကြည့်အောင်ဒါဆိုရင်နံပါတ်ကကြည့်လို့သွားရအောင်ခရစ်တော်၏တရားပလင်ဤသဘောတဘာဝဆိုပြီးကျွန်တော်ဖော်ပြချင်ပါတယ်နံပါတ်ကကြီးခရစ်တော်ဤတရားပလင်ဤသဘောတဘာဝခရစ်တော်ဤတရားပလင်ဤသဘောတဘာဝအဲ့ဒါလေးကိုကျွန်တော်ကြည့်ဖို့ဖြစ်ပါတော့အဲ့ဒီအောက်မှာကျွန်တော်နံပါတ်1အနေနဲ့ခရစ်တော်ရဲ့တရားပလင်မဟုတ်တော့အရာပေါ့ဒီတရားပလင်ကဒါမျိုးတွေမလုပ်ဘူးဆိုတာကိုကျွန်တော်အရင်ဆုံးပြောချင်တာဖြစ်တယ်ပြီးဒီတရားပလင်ကလုပ်မဲ့အရာကိုကျွန်တော်ဒုတိယတစ်ချက်အနေနဲ့ပြောချင်တယ်အာတိယောင်း71ကနေ73ဖတ်ပြပါကျွန်တော်ကျမ်းအောရာစာပရမဆောင်အခန်းကြီး5 71ကနေ73သတိခံတော်မချဘုံဘောကပြတဲ့ခင်ဒီငါတို့အထောက်လက်အသက်ကိုပြီးတော့မလို့သူအသက်ဒီပဲတားတော်နိုင်ကြ၏တားတော်ကိုရတော့သူအသက်ကိုရပြီဖြဲဟီဟီတားတော်ကိုမရတော့သူဘုံကအသက်ကိုမရပြတဲ့ခင်ဒီတားတော်ကိုမကြည့်တော့သူတို့ဒီထောက်လက်အသက်ကိုရရင်ရဒီလိုဖြစ်စီချင်းမှာဒီအရာများကိုသင်တို့အားမှာယူပြီးပြောတယ်ဒါကြဘီမာတရားပလင်ကပရမသုံးတစ်ချက်နေကျွန်တော်ပြောချင်တဲ့ဟာကကောင်းကင်နိုင်ငံဝင်ခွင့်ရမရဆုံးဖြတ်ပေးမယ်နေရာမဟုတ်ဘူးဆိုတာပဲဖြစ်ပါကောင်းမင်းနိုင်ငံဝင်ခွင့်ရမရဆုံးဖြတ်ပေးမယ်နေရာတနေရာမဟုတ်ဘူးဘာလို့ဆိုရင်ကောင်းမင်းနိုင်ငံဝင်ခွင့်ရမရဆိုတာကျမ်းစာကပြောလို့ဆိုရင်ကျွန်တော်နောက်မှလည်းဆိုပြပါသာဝရတက်ကိုသာဝရတက်ကိုကိုယ်တိုင်ရသည်ကူကိုယ်တိုင်ရသည်ကူတိစေချင်းကတိစေချင်းကအေရများကိုအေရများကိုငါရေး၍ငါရေး၍ပေးလိုက်ဤပေးလိုက်ဤတော့ဌာမတဲ့ရရတယ်မရတယ်ဆိုတာသင်ပြီးတဲ့နောက်ပိုင်းမှာတိရမယ့်အရာမဟုတ်ပဲနဲ့ကျန်းစာအရာဆိုရင်အသက်ရှင်နေတုန်းကတမန်ကျန်းစာကတိဖို့လူတယ်လို့တိရောအခန်းကြီး၅ပိုက်နဲ့73မှာ
ဗျာလေးယောဟန်ကဖော်ပြထားတာတွေ့ရမှာဖြစ်ပါဆိုတော့ယေရှုဖရာရဲ့ဘီမာထိုင်ခုံတနည်းအားဖြင့်ခရစ်တော်ရဲ့တရားပလင်ဟာလူသားတစ်ယောက်ကိုမင်းကောင်းတဲ့နိုင်ငံဝင်ရမယ်မင်းကောင်းတဲ့နိုင်ငံမဝင်ရဘူးလို့အဆုံးဖြတ်ပြီးမဲ့နေရာမဟုတ်ပါနောက်ခုကြည့်ရခရစ်တော်ရဲ့ဘီမာတရားပလင်ကဘယ်လိုတရားပလင်လဲကျမ်းစာလေးဖတ်ကြည့်ရအောင်တရားသုံးခုမြောက်သောစာလပိုင်းငယ်10:15တယောတိခောစာလံ10:15ရှင်ဟောအားလားသာတော်မှာကကြည်တည်းအပိုင်းငယ်ခုနှစ်ငါတို့ပြမချင်းနဲ့အရောက်ငါတို့နိုင်ပြတော်မမူတဲ့ငါတို့နိုင်ဒုစရရှိသည့်အတိုင်းအဖြစ်ကိုပြတော်မမူတဲ့မိကြီးပေါ်တွင်ကောင်းကင်အမည်ရှိသည့်အတိုင်းထာဝရဘုရားကိုကြောက်ရွံ့သောသူ၌အယုဒာတော်ဒီအာကြီးသည်အရှိမင်းမဆုံးသည့်အမည်နဲ့ဆိုနေဝိသည့်အတိုင်းငါတို့အတိတ်ကိုငါတို့နှင့်ဝေစီတော်မူ၏အဘဒီတာရုကိုသနာဆုံးမဲ့သည့်မိတို့ထာဝရဘုရားကိုကြောက်ရွံ့ဟာဆက်နှစ်ထိပဲကျွန်တော်များပါတယ်ဆက်နှစ်ထိပဲကြားပြီကျေးဇူးပြုပြီးတိရောတက်ခွန်ဖတ်ပေးပါရှင်အောင်ဩဝါဒစာဗမာဆောင်ခန်းကြီးတေးပိုင်ငယ်ခုနှစ်ချင်းချင်းမိသားရောက်ချင်းရှိကြရသည်ဖြစ်၍ဖြစ်ခင်ဤသားတော်ယေရှုခရစ်အပြီးတော်ကိုငါတို့အသိရှိသမျှကိုဆောင်းတော်မူ။ဟောဒီဒုတိယအနေနဲ့ယုံကြည်သူများဤမပြောင်းလဲမီနေ။ပြောင်းလဲပြီးနောက်ကျူးလွန်သောအပြစ်များအတွက်အပြစ်ဒဏ်ပေးမိနေရမဟုတ်ရမယ်ဒီမှာပလင်သည်ကောင်းငင်နိုင်ငံဝင်ခွင့်ရမရဆုံးဖြတ်မဲ့နေရာတစ်ခုမဟုတ်တလို့ဒီမှာပလင်သည်လဝါကတိုင်းတရားကိုသဘောမပေါက်ခင်မပြောင်းလဲခင်ပေါ့ကမယမပြောင်းလဲခင်အသက်တာမှာလုပ်ခဲ့တဲ့အပြစ်တွေပြောင်းလဲပြီးနောက်လုပ်နေစေအပြစ်တွေနဲ့ပတ်သက်ပြီးကျွန်တော်တို့ကိုအပြစ်ဒဏ်ပေးမဲ့နေရာမဟုတ်ဘူးဘာလို့လဲဆိုရင်ကျွန်တော်တို့ပြောင်းလဲတဲ့အချိန်မှာကျွန်တော်တို့အပြစ်တွေကိုအရှိဆုံးနဲ့အနောက်ဆုံးဝေးတယ်လို့ဘာလို့လဲဝေးခိုင်းလိုက်ပြီထေရှားမှာဆိုဘလောက်တော့ပြောလဲဆိုရင်တိမ်တွေကိုခြေတကယ်တို့ကျွန်တော်တို့ရဲ့အပြစ်တွေကိုဘာလို့လဲခြေလို့ပြောပါလေဟာလေလုယာအာမင်နောက်ကျမ်းစာကပြောလဲဆိုရင် net shine နဲ့သမုတ်ကြာထဲမှာဘုရားသခင်ကကျွန်တော်တို့အပြစ်တွေအားလုံးဘာလို့လိုက်လဲထည့်လိုက်ပြီလို့လဲမိခာနာဂတိကျမ်းကပြောတယ်ဒါကြောင့်ယုံကြည်သူရဲ့အပြစ်ကိုအရှိမဲ့အနောက်ဝေးတယ်လို့ဘုရားကဝေးခိုင်းပြီးတိမ်တွေလိုခြေပြီးပင်လယ်ထဲမှာချလိုက်ပြီးနောက်ဘာပြောသေးလဲယေရှုရဲ့အသွေးတော်ကအပြစ်အားလုံးမပြောင်းလဲခင်အပြစ်ပြောင်းလဲပြီးတဲ့နောက်အပြစ်မသိမချင်းလောက်အောင်မဲ့အပြစ်တွေအားလုံးဘာလို့ပြီးပြီလဲအသွေးတော်ကဆေးပေးပြီးပြီဒါကြောင့်ကျွန်တော်ပြန်ပြောချင်တာကဘီမာပလင်သည်လူသားတွေချင်းနေသလိုကောင်းတဲ့နိုင်ငံဝင်ခွင့်ရမရဆုံးဖြတ်မဲ့နေရတနည်းအားဖြင့်မပြောင်းလဲခင်အပြစ်နဲ့ပြောင်းလဲပြီးအပြစ်တွေနဲ့ပတ်သက်ပြီးစီရင်ချက်ချမဲ့နေရမဟုတ်ဘူးဆိုတာကြောင့်ဒီနေ့ပြောပြပေးချင်ပါတယ်ဒါကြောင့်ဒါကဘီမာတရားပလင်နဲ့ပတ်သက်တဲ့မဟုတ်တဲ့အရာဖြစ်ပါတယ်ကဲဒါဆိုရင်ဟုတ်တဲ့အရာကိုကြည့်ရအောင်ဒီမှာတရားပလင်နဲ့ပတ်သက်ပြီးတော့မှဟုတ်တော့အရာကျွန်တော်ချိရအောင်ကျောင်းစာလေးတစ်ချက်တော့ကျွန်တော်ပေးချင်ပါတယ်တိပ္ပိ41တင်တို့ကိုဆိုတင်တို့ဒီဆိုကြည့်လို့တော့ကိုအတိအကျခရကြသည်နဲ့အညီဖျက်တဲ့ခင်ဒီအထူးထူးအပြည့်ပြည့်သောကြည့်စိုးတော်ပါနာသုကောင်းကဲ့သို့အချင်းချင်းဝင်ကပေးကမ်းကြလို့ဖျက်တဲ့ခင်ဒီအရင်ကတည်းကယေရှုခရစ်အဖြစ်ဘုန်းတော်ထင်ရှားစေတာတော့ပြောတော့သူဖျက်တဲ့ခင်ဒီဖျက်တဲ့တော်နဲ့အညီဟုတ်တော့စီအခြားတော့အမှုကိုဆောင်ရွက်တော့သူဖျက်တဲ့ခင်ဒီတနာတော်ကိုအစွမ်းတက်ကြတာဘုရားရဲ့ဒီကဘာဆက်ဆက်ဘုန်းတော်ရဲ့ဆက်တက်ဘာပြောလဲဆိုရင်ပြောင်းလဲအချိန်ကနေစပြီးတော့မှဘုရားပေးအပ်ထားတဲ့ဘ
တရားသခင်ပေးအပ်ထားတဲ့အခွင့်အလမ်းတွေတရားသခင်ပေးအပ်ထားသောအခွင့်အလမ်းများနဲ့တာဝန်ဝိတ္တရားများအပေါ်၌တာဝန်ဝိတ္တရားများအပေါ်၌ကျွန်ုပ်တို့အသုံးပြုမှုနှင့်တာဝန်ဝိတ္တရားများအပေါ်၌ကျွန်ုပ်တို့အသုံးပြုမှုနှင့်တာဝန်ကျေမှုများအပေါ်၌စုပေးမိအရာစုပေးမဲ့နေရာဖြစ်တယ်ပြန်ပြောမယ်ဘုရားခင်ပေးအပ်ထားတဲ့အခွင့်အလမ်းတွေရှိတယ်တရားခင်အနှင်းထားတဲ့တာဝန်ဝိတ္တရားတွေရှိတယ်အခွင့်အလန်းတွေကိုဘလို့သုံးတယ်လဲတာဝန်ဝိတ္တရားတွေကိုဘလို့ခြေမအောင်ထမ်းဆောင်ခဲ့လဲဒါတွေနဲ့ပတ်သက်ပြီးတော့မှစံစာအရဆိုရင်ကျွန်တော်တို့ဘာပေးမှလဲစုပေးမှဖြစ်တယ်စံစာကျွန်တော်တို့ဘာပြောလဲဆိုရင်ဂျေစုတော်ဗန္ဒဆိုးကောင်းလို့ပြောတယ်ဂျေစုတော်ကာလမှာအသက်ရှင်နေသူတယောက်ဟာဂျေစုတော်ဗန္ဒဆိုးတယောက်ဖြစ်တယ်ဆိုတော့ဖခင်ဂျေစုတော်အဖြစ်ပေးထားတဲ့အခွင့်အရေးတွေဖျားခင်ကျေးဇူးတော်ကနေပေးထားတဲ့တာဝန်ဝတ္တရားတွေကိုကျွန်တော်တို့ဘယ်လိုသုံးသလဲဘယ်လိုကျေမွန်သလဲဆိုတဲ့ပတ်သက်ပြီးတော့မှဘီမာပလင်မှာဖျားခင်ကကျွန်တော်တို့ဘာလို့မှလဲစစ်ဆေးပြီးတော့ဘာပေးမလဲစုပေးမယ်ကျန်တာဘာပြောဆိုရင်လုတ်တဲ့အလုတ်တွေအားလုံးကိုမီးနဲ့ဘာလို့မလဲစစ်ဆေးရကာလမှာမီးနဲ့စစ်မယ်လို့ပြောတယ်ကျွန်တော်လုတ်ခဲ့တဲ့အလုတ်တွေကလောင်ကျွမ်းသွားမယ်ဆိုရင်ကျွန်တော်ဘာစုမှမရဘူးဒါပေမဲ့ကျွန်တော်လုတ်တဲ့အလုတ်တွေကမလောင်ကျွမ်းခဲ့ဘူးဆိုရင်တော့ခြာရကာလမှာကျွန်တော်တို့ဖျားခင်ကဘာပေးမှလဲစုပေးမှာဒါကြောင့်ကျွန်တော်ပြောမယ်ခရစ်တော်ရဲ့တရားပလင်သည်နိုင်ငံတော်ဝင်ခွင့်ရမယ့်ဆုံးဖြတ်မဲ့နေရာမဟုတ်ခရစ်တော်ရဲ့တရားပလင်သည်မပြောင်းလဲခင်နဲ့ပြောင်းလဲပြီးအပြစ်တွေနဲ့ပတ်သက်ပြီးကျွန်တော်တို့ကျူးလွန်ခဲ့တဲ့အရာတွေကိုစစ်ဆေးစီရင်မဲ့နေရာမဟုတ်ပါခရစ်တော်ရဲ့တရားပလင်သည်သူပေးထားတဲ့အခွင့်အလမ်းတွေနဲ့ဝိတ္တရားတွေကိုကျွန်တော်တို့ဘယ်လိုသုံးသလဲဘယ်လိုကျင့်လို့ဆိုတာထမ်းဆောင်သလဲဆိုတဲ့အရာနဲ့ပတ်သက်ပြီးကျွန်တော်တို့ကိုစစ်ဆေးပြီးစုပေးမဲ့နေရာဖြစ်ပါတယ်ဒါဆိုရင်ဒီမှာတရားပလင်ရဲ့သဘောတဘာဝကိုကျွန်တော်တို့သိပြီးပြီဆိုတော့နောက်အကြောင်းအရာတစ်ခုကျွန်တော်ကြည့်ဖို့ဖြစ်ပါတယ်နံပါတ်ခဝေးကောင်းစဉ်ကျွန်တော်တက်ပေးမယ်စုများဤသဘောတဘာဝကိုကောင်းစဉ်တက်ပေးချင်ပါတယ်နံပါတ်ခဝေးပလင်ရဲ့သဘာဝသိတဲ့အခါမှာစုတွေရဲ့သဘောတဘာဝကိုကျွန်တော်ကြည့်ရအောင်စုမြရဲ့သဘောတဘာဝအောက်မှာကျွန်တော်နံပါတ်1ကောင်းစဉ်တက်ပေးခြင်း ਨੇ နံပါတ်1ကောင်းစဉ်မှာတော့တရကူ9မျိုးကိုကျွန်တော်တက်ပေးခြင်းပါဘုရားခင်စစ်စီးတဲ့အခါမှာပေးမဲ့တရကူမျိုးစား9ခုရှိပါတယ်အဲ့နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်အရင်ဆုံးတစ်ကောခန်းကြီးကိုအပိုက်ငယ်25ကိုဖတ်ပေးပါတစ်ကော925ဝိညာဉ်ရဲ့အချင်းချင်းတိုက်တော်သူမျိုးစီကအရာရာ၌တန်မြက်ချင်းကိုချုပ်ပြီးတည်းသူတို့ရဲ့ယူနန်တစ်စီးတတော်ပါဦးရတဲ့ပြည်သူရချင်းမှာရချင်းအလုံးမှာပြုကြ၏ငါတို့မကမညှို့မညှို့နဲ့မတစ်စီးတတော်ပါဦးရတဲ့ကိုရစီချင်းအလုံးမှာပြုကြ၏မညှို့နော်မပြက်စီးတတော်ပန်းဦးရတဲ့ဖူဒါကျမ်းစာထဲမှာကျွန်တော်တွေ့ရတဲ့ပထမဆုံးတရကူအမျိုးအစားဖြစ်ပါတယ်။အဲ့ဒီအမျိုးအစားကတော့ဘယ်လိုလူတွေရမလဲဆိုရင်ကာမဂုဏ်ချုပ်တီးနိုင်သူများကိုဖျားပေးမယ်စုတစ်ခုဖြစ်ပါတယ်။ကာမဂုဏ်ချုပ်တီးခြင်းလို့ပြောတဲ့အခါမှာတမန်တော်ရှင်ဘောလုကတော့ဗာနဲ့နိုင်လဲဆိုရင်အပြေးပြိုင်ပွဲမှာပြိုင်နေတဲ့အပြေးသမားတယောက်ကအနိုင်ရရှိဖို့အတွက်သူဘာလုပ်လဲဆိုရင်အရာရာမှာတတ်မဲ့ခြင်းကိုဘာလုပ်လဲချုပ်တီးတယ်မှားဗျာသူများစားတိုင်းသူမစားဘူးသူများအိတ်တယ်လို့သူမအိတ်ဘူးဘာသာတွေမှာတချို့ဘောလုံးသမားတွေဆိုရင်ပီဇာကြိုက်တယ်ဗျာဒါပေမဲ့ပီဇာစားခြင်းအပြင်ခန္ဓာကိုယ်မှာကိုလက်စထရောများပြီးတော့မှပြိုင်ပွဲမှာတတ်လို့မကောင်းဘူး
မပြေးနိုင်ဘူးဆိုတာကိုနီးပြကသိတဲ့အခါမှာ तू ကြိုက်တဲ့ပီဇာကိုဘာလို့ခိုင်းလဲမစားနိုင်ဘူး तू နားလည်းချီပြီးပီဇာရှောင်ရတာရှိတယ်ဟမ်မကာမစားရတာရှိတယ်ဘာလို့လဲ तू ခန္ဓာကိုယ်ဝိတ်တက်လာပြီးတော့မှအရင်လိုမပြေးနိုင်ပါအရင်လိုအမောမခံနိုင်ပါဘူးနီးပြကဘာဖြစ်လဲဒါ तू ကလည်းသူ့ကိုအသင်းကပတ်စံပေးပြီးဝယ်ထားတဲ့အတွက်အသင်းအတွက် तू ထမ်းဆောင်ရတဲ့ तू ဖြစ်တဲ့အတွက် तू လည်းဘာလို့ရလဲသူ့အသင်းအနိုင်ရရှိရေးအတွက်ဘောလုံးသမားတယောက်ကလည်း तू စားချင်တာတွေတောက်ချင်တာတွေကိုဘာလို့ရလဲချုပ်ကြည့်ပြောမှာဘာလို့ပြရလဲနခရိယသတ္တမှာဒီတိုင်းပါပဲခရိယသတ္တမှာလည်းအာယုံကြည်သူတယောက်ကတခါကကြားလို့ရှိရင်မယုံကြည်သူလိုပဲကျဘာလို့ဖြစ်လဲမယုံကြည်လို့သွားချင်တယ်လာချင်တယ်ပြောချင်တယ်ဆိုချင်တယ်နေချင်တယ်ထိုင်ချင်တယ်ဒါပေမဲ့မယုံကြည်သူတွေအတွက်ကတော့ဌာဝရကာလဆိုတာအော်ဝမ်းသာဆရာမမကောင်းတာဝမ်းမြောက်ဆရာမမကောင်းတာသူတို့ကတော့သေမထူးနေမထူးဖြစ်တဲ့အတွက်ကြောင့်မယုံကြည်သူတယောက်ကလောကမှာပစ္စလကအသက်ရှင်တာဘာပြဿနာမှမရှိဘူးသူတို့တည်ရင်ငြိမ်းကြမှာအမေယုံကြည်သူတယောက်ကတော့ဌာဝရကာလမှာဖခင်ရဲ့မျက်မှောက်တော်မှာအသက်ရှင်ရမှာဖြစ်တဲ့အတွက်ကြောင့်မျက်မှောက်တော်မှာတကယ်ပဲဟဲ့လားကြီးကြီးစိုးညစ်တဲ့ငယ်သားဆိုတဲ့ဖခင်သခင်ရဲ့အပြစ်တင်ခြင်းတွေကိုခံပြီးအသက်ရှင်ရတာတဲ့တာဝတ်သစ္စာရှိတဲ့ငယ်သားကောင်းလို့ဖခင်ကပြောပြီးအသက်ရှင်ရဖို့အတွက်ကျွန်တော်ဘာလုပ်ဖို့လိုလဲအရာရာမှာတတ်မဲ့ခြင်းကိုဘာလုပ်ဖို့လိုလဲဟုတ်တယ်ချုပ်တီးတက်ဖို့လိုတယ်ဒါမညွန်းနွားမပြည့်စည်နိုင်တဲ့ပန်းရိုးတက်ဖူကိုဖခင်သခင်ပေးမဲ့သူတွေကတော့လောကမှာအသက်ရှင်စဉ်အခါလူဟောင်းရဲ့သဘောတဘာဝကိုထိန်းချုပ်နိုင်တဲ့သူတွေအရာရာမှာတက်မဲ့ခြင်းကိုချုပ်ထိနိုင်တဲ့သူတွေကိုဘုရားသခင်ကဒီတရဖူကိုပေးมาဖြစ်ပါတယ်ကဲနောက်တရဖူတစ်မျိုးကြည့်ရအောင်နောက်တစ်ခုကသဒ္ဒဝနိဩဝါဒစာပထမဆောင်ခန်းကြီးနဲ့ပိုက်ရယ်1620တစ်သက်နှင်း1620ငါတို့မျောလင်းချင်းအကြောင်းဝင်းမြောက်ချင်းအကြောင်းဝါကြောချင်းဤဦးရတဲ့လူကအဘယ်သို့တော့အကြောင်းအရာတွေငါတို့တခင်ယေရှုခရစ်ကြောက်လာတော့မှာတော့အခါရှိတော်၌ဒီလိုဒီအခုတို့တော့အကြောင်းအရာဖြစ်ကြပြီးတော့ဒီလိုဒီငါတို့ဤဘုံအတည်းကြီးငါတို့ဝင်းမြောက်ချင်းအကြောင်းဖြစ်ကြပြီးရှင်ဘောလုံးကပြောလေတတလုံးနဲ့မြို့မှာရှိတဲ့ခရစ်ယာန်ကြီးကိုမောင်နှမတွေကိုတမန်တော်ရှင်ဘောလုံးကမင်းတို့ဟာငါ့ရဲ့ဝမ်းမြောက်ခြင်းကြောင့်ငါ့ရဲ့ဝါကြွားခြင်းဥရတရဖူလို့သူပြောပါတယ်။ဘာလို့လဲဆိုရင်တသက်တော်နဲ့မြို့မှာတမန်တော်ရှင်ဘောလုဥပုပ်သုံးပတ်စနေ3ချိန်ပေါ့။အတိအကျတွက်မယ်ဆိုရင်တော့14ရက်နဲ့21ရက်ကြာရှင်ဘောလုအမအမှုတော်ဆောင်ခဲ့တယ်။ဆိုတော့လူတွေအများကြီးပြောင်းနေတယ်။သူအဝေးကိုရောက်တဲ့အခါမှာအဲ့လူတွေသူတို့စာရေးတယ်။တသက်တော်နဲ့မြို့မှာရှိတဲ့ခရိယန်တွေမင်းတို့ဟာငါ့ရဲ့ဘာတွေလဲဝမ်းမြောက်ခြင်းဟာလားရဲ့ဝမ်းမြောက်ခြင်းအကြောင်းဝါကြွားခြင်းဥရတရဖူလို့ပြောပါတယ်။ဒီကနေ့ကျွန်တော်ပေးချင်တဲ့သတင်းစကားကတော့ဘာလဲဆိုရင်ဒီဝါကြွားခြင်းဝမ်းမြောက်ခြင်းတရဖူကိုရမယ့်သူကတော့ပျောက်ဆုံးသူဖမ်းတဲ့သူတွေဖြစ်ပါတယ်။ဘုရားရှင်နာမဘုန်းကြီးပါစေ။အာမင်။ဝမ်းမြောက်ခြင်းတရဖူလို့ပဲရေးလိုက်မယ်။ဝမ်းမြောက်ခြင်းတရဖူရရှိမဲ့သူတွေကတော့ပျောက်ဆုံးသူဖန်ဒီသူများကျွန်တော်သင်ခန်းစာလေးကျွန်တော်ချိတ်ဆက်ပြီးပြောမယ်ဆိုရင်ငါတကားတော့ကျွန်တော်ဗာပြောခဲ့တယ်ဆိုရင်ငါတကားဆိုဒီမှာပျောက်ဆုံးသူဖန်ချင်းဟာလာယုံကြည်သူဟာတိုးတကားဆိုတဲ့ကာရိုင်တရားကိုသဘောပေါက်ပြီးတဲ့အခါမှာယုံကြည်သူဟာတိုးတကားကိုဖျက်ပြီးရင်ဒုတိယတကားဖြစ်တဲ့ငါတကားမှာဖျက်ဖို့လိုတယ်ငါတကားကပျောက်ဆုံးသူဖန်ချင်းကိုပုံဆောင်တယ်ဒါကြောင့်ကျွန်တော်တို့ငါတကားကတုံတင်တဲ့တမတရားအတိုင်းပျောက်ဆုံးသူဖန်ခဲ့မယ်ဆိုရင်ชาวรากาละตริยะเปบีมาเตียปลินจาลุชิงจารบาตระปูยาไหนเลยเอวินกะลีပြောတယ်သူကိုရထားတဲ့ခရစ်တော်ရဲ့ကောင်းမြတ်ခြင်းကိုရထားတဲ့ခရစ်တော်ပေးတဲ့ชาวราအသက်အကြောင်းကိုသူများကိုပြန်လဲလက်ဆင့်ကမ်းတဲ့သူတွေကဝမ်းမြောက်ခြင်းတရဖူကိုရရှိมาဖြစ်ပါတယ်ကဲနံပါတ်3နဲ့တတိယတစ်ချက်ကိုကျွန်တော်ကြည့်အောင်ဗျာဒိတ်အခန်းကြီးနှင်းအပိုက်နဲ့30ဗျာဒိတ်နှစ်30ဒီနေ့ခရယမေအရာကဆုံတကူကိုမြောက်မကျုံနဲ့တင်လို့ရတယ်ကျန်ချင်တယ်ခင်ဗျာမနက်ဒီတင်လို့ရတယ်အချို့ကတော့လည်းနေတယ်တင်လို့ဒီဆယ်လက်ပတ်ကံဆင်းရဲတော့ကိုခင်ဗျာကြားလို့နေတည်တည်တိုင်အောင်တစ္ဆာဆောင်တစ္ဆာဆောင်တော့တို့ပြုတ်တယ်အသက်တော်ပူတယ်ဘာလို့ဘီလဲဆိုပြပါတေတိတိုင်အောင်တေတိတိုင်အောင်သစ္စာဆောက်တော့သစ္စာဆောက်တော့တို့ပြည့်လေတို့ပြည့်လေအသက်တရဖူကိုအသက်တရဖူကိုငါပေးပြီငါပေးပြီဒါကြောင့်အသက်တရဖူရမယ့်လူအမျိုးသားကတော့
crypto atwet sin ye dukha ko ti khan tu nya ya ma phit par le aw tacha chao chao ma phit yaung no ko ye ko ye ko da yatana chao ko hla yauk bai san ya yauk wuthu pisi de chwe de ngwe de khan sa chin lo hla a pin man a sin ngai khan da de ne ma sai ne ne phaya ye na ma ne in win gili ti ya chao ကျုံရတဲ့ဆင်းရဲဒုက္ခကိုသီးခံနိုင်တဲ့ခရိယန်ကြီးကိုမောင်နှမတွေကဘာတက်ကူရမယ်အသက်တက်ကူရမှာဖြစ်ပါတယ်ကဲနောက်တစ်ခုကြည့်ရအောင်နောက်တစ်ခုကနှစ်တိ48နှစ်တိ48ဓမ္မတရဖို့ရပါအစိုးရတရားရှိတယ်။ဘုရားရဲ့နိုင်ရတဲ့စီရင်တော်တော်ကောင်းတယ်။တကယ်တရားတွေကိုတရဖို့ဘုရားနဲ့အတူတူ။ဘုရားမကောက်ဘူးတော့ချင်းတော့တော့ဘုရားကောင်းတယ်။အတူတူ။ကောင်းပြီ။ဓမ္မတရဖို့ကြတော့ဘယ်လိုလူတွေရမလဲဆိုရင်ခြီဆောင်ချင်းကိုမျှော်လင့်သူများ။ယေရှုခရစ်တော်ရဲ့ကြွလာခြင်းကိုနေ့စဉ်အသက်တာမှာအမြဲတမ်းမျှော်လင့်တဲ့သူတွေ။မဒေလူဒါတခါမှပြောခုပါတယ်သူပြောလဲဆိုရင်ခရိယန်တယောက်ပါတဲ့ခရစ်တော်ဒီမနေ့ကသေပြီးဒီကနေ့မှာရှင်ပြန်ထမြောက်လက်မနက်ဖြန်မှပြန်ကြွလာမယ်အရှင်ဖြစ်တဲ့ပုံစံမျိုးနဲ့အသက်ရှင်ဖို့လိုတယ်လို့မဒေလူဒါကပြောခုပါတယ်ပြောချင်တာခရိယန်တယောက်အတွက်ခရစ်တော်ရဲ့အသေခံခြင်းအများနဲ့လက်လက်ဆက်ဆက်ဖြစ်နေရမယ်ပူပူနွေးနွေးဖြစ်နေရမယ်ခရိယန်တယောက်အတွက်ခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းအများနဲ့လက်လက်ဆက်ဆက်ပူပူနွေးနွေးဖြစ်နေရမယ်ခရိယန်တယောက်အတွက်ခရစ်တော်ရဲ့ဟလာတဖန်ပြန်လေကြွလာခြင်းဟာလေအမြဲတမ်းအသစ်ချက်ချုပ်လက်လက်ဆက်ဆက်ဖြစ်ရမယ်ဆိုတော့ဒီနေ့ပြောပြချင်ပါတယ်ပြန်ပြောမယ်ဆိုရင်ဓမ္မတရဖူကိုရရှိမိသူများဟာဘယ်လိုလူတွေလဲဆိုရင်ချီဆောင်ခြင်းကိုနေ့စဉ်ညှော်နေတဲ့သူတွေမနေ့အရာထားတာနဲ့အချို့ကဘယ်လိုလဲဒီနေ့ဒီမနေ့ကထက်ဆိုင်ရင်ပေဖို့တည့်ရပါဖြစ်လာတယ်နီးလာပြီလို့ချိုးပါခရိယန်တယောက်အတွက်ကတော့ပေဖို့တည့်ရနီးလာပြီဆိုတာထက်အရှင်ယေရှုနဲ့တွေ့ဆုံဖို့အရှင်ယေရှုနဲ့ဆုံစည်းဖို့အတွက်ဟလာနေ့ရက်တည့်ရက်နီးလာပြီဆိုပြီးကျွန်တော်ဘာလို့တက်ဖို့လို့လဲအာချင်းမတက်ဖို့လိုပါလေကဲနောက်တစ်ခုကြည့်ရအောင်တစ်ပေခန်းကြီး၅ပိုက်ငယ4 ဘုံကြီးတော့ပန်းဖို့တဲ့အဲ့ဒါကြတော့ဘလို့လူတွေတွေ့လဲဆိုရင်နောကပတ်တော်နဲ့တူတော်စုအဟော၌သစ္စာရှိတော့တရားဟောဆရာများလက်ကွက်တော်မှာလည်းတစ္ဆာရှိတယ်တို့တော်စုပေါ်မှာလည်းတစ္ဆာရှိတယ်တို့တော်စုပေါ်မှာလည်းတစ္ဆာရှိတယ်နှုတ်ကပတ်တော်ပေါ်မှာလည်းတစ္ဆာရှိတယ် preacher တွေပေါ့တရားဟောတဲ့သူတွေအဲ့လိုလူမျိုးတွေကဘာရမလဲဆိုရင်ဘုံကြီးတဲ့ပန်းဥဒ္ဒတရကိုရမှာဖြစ်ပါတယ်ဒါကျွန်တော်ဒီစုများရဲ့သဘောတဘာဝနဲ့ပတ်သက်ပြီးကျွန်တော်ပြန်ချုပ်မယ်ဆိုရင်ကျမ်းစာကိုလေ့လာတဲ့အခါမှာတရဖူဘယ်လိုမျိုးရှိလဲ၅မျိုးမညိုညွမ်းမပျက်စီးနိုင်သောပန်းဥဒ္ဒတရဖူအယယာမှာတက်မဲ့ခြင်းကိုချုပ်တီးတဲ့သူကာမကုံချုပ်တီးတဲ့သူတွေရမှာဖြစ်တယ်။ဝမ်းမြောက်ခြင်းတရဖူပျောက်ဆုံးသောသူတွေကိုဖမ်းတဲ့သူတွေရမှာဖြစ်တယ်။အသက်တရဖူခရစ်တော်အတွက်ကြောင့်ဆင်းရဲဒုက္ခကိုသီးခံခဲ့တဲ့သူတွေအရှင်ရှုကြောင့်ကြုံတွေ့ရတဲ့ဆင်းရဲဒုက္ခတွေထဲမှာအကောင်းဆုံးအဆုံးထိသစ္စာရှိသီးခံခဲ့အသက်ရှင်တဲ့သူတွေအသက်တရဖူရမယ်။ဓမ္မတရဖူယေရှုဘုရားရဲ့တဖန်ပြန်လည်ကြွလာခြင်းဆိုတဲ့ချီဆောင်ခြင်းကိုမျှော်လင့်တဲ့သူတွေရမှာဖြစ်တယ်။ဘုံကြီးတဲ့ပန်းဥဒ္ဒတရဖူနှုတ်ကပတ်ကျော်နဲ့တိုးတော်စုပေါ်မှာသစ္စာရှိတဲ့သူတွေကိုဘုရားကဘာလို့လဲ။ပြိမဲ့အရာဖြစ်ပါကဲဆုမြတ်ရဲ့သဘောတဘာဝမှာကျွန်တော်တရဖူ၅မျိုးပြောပြပြီဆိုတော့နောက်ခေါင်းစဉ်တစ်ခုကျွန်တော်ကြည့်ရအောင်နောက်ခေါင်းစုံတစ်ခုမှာကျွန်တော်ဘာတက်ပေးခြင်းလဲဆိုရင်စစ်ကြောစုံစမ်းခြင်းဆိုပြီးကျွန်တော်ခေါင်းစဉ်တက်ပေးခြင်းနံပါတ်နှစ်ခေါင်းစဉ်ဖြစ်ပါခါတို့ရဲ့နံပါတ်ဖြစ်ပါစစ်ကြောစုံစမ်းခြင်းကျွန်တော်ရဲ့နောက်ဆုံးခေါင်းစဉ်လည်းဖြစ်ပါ
四角总三千。第二天啊，不如凤山六里呢，四角松山没来苏大姑，啊，这个李大姑的，叫他文明点的，文明点该出的白粉丝的，啥奥特嘛，对呀的，一切省的吃过，叫今天为俺妈去办的，对吧？咯，懂得大不？第二天啊，如果苏亚梅啊送票来看嘛，离美国人呢，送票来呢，所以都个啊，李大对起的，然后叫他都自家的得先，叫他李大不要嘛，点来国家为俺钱拿去的，给大姑。第一次没多少钱嘛，个人都偶尔拿三百块上，啊，看见动物就那追追挂，几乎就那配口钱嘛嘞。这个看见动，这个看见动，阿伯爷十几个人生啊，这个动十几个人生啊。像我讲，有些朋友到参加许多展览嘛，这个啊，吃到展览股啊，在里面吃呢。从展览过来，学会教讲，直到一点高油面股，它是有至少到九十的呢。啊，滴滴路到啊，路边停下来呢。啊，在都你我们个坡边前面的地面啊，先停下来呢。路来路到啊，路边啊，在都到啊，路边的股，你的是叫什么来呢？出站的阿婆子，她是有介绍到金都的阿老子，出都的阿舅哥看伢来的，阿金都的阿老子转老的，出都的阿兄看伢来的，都到了明年子，大概都都的给金都要的。也就比如说呢，欧米，哎，宝妈，阿丁老爷 ，Foundation and Leaders Day 这天。Apostle, prophet, through our testing with the sound. Hey, Boma, General Yogi, the Viga, testing with the sound of Chipa. So, General, a look go, mean a city, Kama. A look, the new Twala night. But a look, let's see. But there's three alone, eh? Gao Yu alone. Three alone, so, Raro. Tara Gala, Major.มาจากอเดียงขยามเก้าอยู่ลูกกระดอจะรู้มาจากอเดียงมาขยามได้ลูกเชื่อป่ะส่วนจันโอ้นี่หูตอนงานที่ดีเอ็นเอาไปมานี่สิจันโอ้ลูกนี่เลูกนี่อาลูกไอ้นักคู่เทมาไปอุจินี่นะที่เด็กช่วยลูกละเก้าอยู่ลูกละส่วนจันโอ้มีมาเลยลูกก็ว่าเดี๋ยวเรียนจำหุ่นแต่มาที่ย้ายเย่ฟังกันน้าเท่ากันดีลูกแก่อะไรมาหูบูสวยเนาะฉันเอาเมียมาเลยฉันเอาลูกไปอารมณ์ทาวรักอารมณ์มามาเจ้าติงแค่มาบอกหูอารมณ์มาพี่เลยอารมณ์จวนก็มาพี่เลยแล้วแม่พยายามลูกก็ป้าเจ้าใจฉันเอาลูกแก่เลยย้ายเรื่อยสวยเนาะทาวรักอารมณ์มาพี่เลยฉันทำมาเลยเจ้าเราลูกก็ป้าเจ้าน้าทำในลูกอาเจ้าก็มาอินสับไปลูกเจ้าเราเจ้าสุดท้ายก็solid foundation มาเจ้าเร่อมีก็ฉะนั้นลูกก็ป้าเจ้ามาที่สับได้ย้ายเรื่อยไปลูกก็มาอัตชินเชนเขาเลยเอาอะไรลีลูกเขาเลยมาละลีเวลลาโมเวยัวยัวเยเวซีซีจะลองที่ไปยังจะเจ้าเต็นเอาอะไรจะเก็บอะไรแต่ถ้าไปลองเอาอะไรลีใจเด็กค่ะมามาปาตัวเลยปาตัวแต่เด็กตุ้งเงินลูกมาหุบเองจ้างใครบุบสตีเบิลิตี้จะรู้ตีเงินแข่งขันบุจะลองยังมาเลยตีเงินแข่งขันบุไม่ใช่ลูกก้ามาอาจจะชินเส้นค่ะมาเลยเอาอะไรลีใจเด็กขันไหมชาวรักกันละยังไม่รู้ชินเลยชินส่งเพียร์เชมาจะลองอันลูกอันลูกมาที่ตัวไหนผมไม่รู้เนี่ยเอาอะไรมาเนี่ยตัวเต็มอ้าวมาจันทร์เราเรียกเครื่องอะไรก็ได้ตีสาวมีเกมเองส่วนใหญ่เนาะเรายุ่งจีบอะไรจันทร์เราเรียกลูกอีอาลังอะชาวรักกาลามาลองช่วยกันมาพี่เด็กบ้ามาจังมามาขยันสอบเกี่ยวกับจริงเราจีเอาดีไม่ก้องเส้นในคู่จันทร์เราวิ่งหาไปเชื่อมาแต่ทำไมไม่ก้องเรียกจันทร์เราจีเอาจังซ่าจะน้องพับปีสิจีเนี่ยที่เรียกโอวาราซ่าคันจีชาวอับไปเนี่ยจะเสร็จไปคันจีโดนเอาไปที่เรียกชาวจะเสร็จจ
Obi, kau main tak? Tapi yang main lah. Obi cuci dulu nih. Obi, permasalahan tu cuci dulu nih. Jadi tu kami nih, cara kita jauh. Alah, Yesus ya, bimati apa ni? Yang dekat mah, yang sih jinzau. Jadi tu aku sisi me, sisi muka mah, kini women daya popia cie ya, belum mego mew panai le sini. Acha tu nyabu belum sesangke dale. Ada orang macam ni, acha jodoh tu ni. Kute acha dale dulu lepas ni, senye dale dulu lepas ni, acha dulu dulu lepas ni. Acha jodoh tu nyabu belum sesangke dale. Anai cingke dala. Jadi lu pima ke dala, letwek ke dala, tari alam ni betul balu le. Jenaruh sisi kan macam ni. Lepas ni apa yang ah? Jenaruh lumbi ya, ya alam macam ni. Macam? Macam tin. Macam tin, ha. Tapi jenaruh macam mana dia buat ni? Taman lo wujud macam sendiri buat. Taman lo wujud kan ni macam sih ko pada kamera. Taman lo simbol tu yang hoon ni, yang jangsa tu ni, apa pun ni, jangsa ga sumpah ni ya. Balu amu lo sam ni ni, jangsa ga akan kongwa. Jenaruh dia ni biasa ni ha ga balik. Jemano simbolu kurai, semua tak kira jemano wujudu. Tawa kala ati, tawa kala jema macam tingkin kaya wujud. Jeno jemaru baru ni le, jeno jemaru jeda ni le sebab jadi ni, kopi apa je malay. Jemano simbolu jeda lu, mati le, jemano wujudu jeno lu le baru ni le, jeda ni le sebab jadi ni kopi apa je malay. Kalau cia, jadi apa jeno cia, no, Hidup satu, sakon papi ba. วันนี้เอาเชื้อเชื้อไปรู้ดีที่เจ้าเชื้อผู้ขันยาไม่เจ้าที่เปลี่ยนไปแล้วเอาไปเจ้าเราชีสองเจ้ามาลากินอ่ะเต็นท์เราเทมาหมู่เราเทมาเจ้าเราเป่ามันได้ขามากูเอะไก่กันนะกูเอะดินนั่นนะเต็นท์เราก็เจ้าเราบุปผีทาร์เลยสัญญาสัญญาอ่ะแข่งกันนะเต็นท์เราไปยัดยาเลยชีเลยอ่ะเต็นท์เราโอเคได้ละเต็นท์เราดูยังมูละเต็นท์เรามาคุยดาวน์ที่ดาวน์มั้งดาวน์นี่ยามยังมาเลยดาวน์นี่กูเต็นท์เราว่าเจ้าเราบุยยงจีจีอันนี้มาเลยไหมสุโร จ้าตาปีนี้เชียร์อะไรเอ้าบุรุษคนละส่วนเองอ่ะเต้นเราอย่าอย่าชีนั่นลูกคอร์เต้นเอาเสียก็เต้นเท่าดูจีก็เต้นเราอย่าอย่าชีนั่นลูกคอร์เลยสุโร่เห็นไหมสัตว์ต้องสักคนอาบเดียวเช่นอะไรเสียติ่งมาลูกเช่นอะไรเสียอะไรก็พยายามที่จะพยายามเป็นเชียร์ยาวลูกเช่นตุ้งยาเทียบไปเลยดาวน์บุบีโอจีเลยโอจีเลยสุโร่ทีนี้มาเดียวเช่นอะไรพยายามที่จะเป็นเลยอ่ะคุณอาณาเต้นเราก็เป็นเลยอ่ะคุณอาณาวูจันรุก้า ตัวเดียวบอกมาเป็นรูตรงสวยตัวเล็กสวยอย่างนี้ไปดูจันทร์สีเงี้ยเขย่ามาเห็นเลยจันทร์เราสีเงี้ยขึ้นนะก็อาชาดูเนี่ยอปอนัยอควินอาณาเป็นรูตรงสวยแค่ตัวเล็กอะไรจันทร์เราสีสีขึ้นมาเฉยๆกับเฉยๆไปพยายามไปเรื่อยอควินอาณาบุอาเดนออกมาเป็นรูตรงเลย พยายามเขียนไปเลยใหญ่ยาวบุอาเดนออกมาเป็นรูตรงเลยสุดละจันทร์รู้สีสีขยามเองจันทร์รู้สีสีมันจะคุ้มเพียบแค่นั้นไหมตรงหมดวายาแล้วก็ตรงมาจะไปขันจีเลยไปเงี้ยจะเสร็จสักเดียวพอดีป่ะจะไปเลยจะเสร็จสักเดียว ยินดีสุดที่สุดบอกว่าที่ที่พยายามจะดูเนี่ยพยายามจะเขียนที่อัจฉริยะเพื่อโชว์จิตรู้ดอกกันนะสู้ป้องเกี่ยวกับอัจฉริยะเวงอาเป็นการจัลลุพยายามจะเขียนที่อะไรอย่างนั้นยิ่งช่วยอาเป็นบุญหล่อชิงช้าสิ่งเนี่ยจังพอเกี่ยวกับตัวที่พยายามจะเขียนที่อยากได้ดอกเนี่ยอันนี้พอเกี่ยวสิอาชาติอมุขสังเยตตัวที่พยายามจะเขียนที่จะน่ารำมือตัวอัศวินตัดที่อาจารย์สอนด้วยสิทุกพยายามจะเขียนที่กระบะเซ็ตเซ็ตบุญอัตติอัศวินตัดที่ชีวามิสิ่งนี้ Tapi ada cakap.
တရားသခင်ပေးအပ်ထားသောစွမ်းရည်တတိညာကိုဘယ်လိုအသုံးပြုခဲ့တယ်စွမ်းရည်တတိလို့ပြောတဲ့အခါမှာအာဝိညာဉ်စုကျေးဇူးတွေလည်းပါသလိုကျွန်တော်တို့ရဲ့ talent အစွမ်းတတိတွေပေါ့ဂီတာကြည့်နိုင်တာအချင်းဆိုနိုင်တာကီးဘုတ်ကြည့်နိုင်တာဒရမ်ခေါက်နိုင်တာဒါတွေကကျွန်တော်တို့ရဲ့ talent တွေစွမ်းရည်တတိတွေဖြစ်တယ်ဒါတွေကိုယုံကြည်သူတစ်ယောက်ကဘယ်လိုသုံးသပ်ရလဲစဉ်းစားမယ်ဖျားဘုံအတွက်သုံးသလားကိုယ့်ရဲ့နာမည်ကြော်ကြားမှုအတွက်ဟာလားကိုယ့်ရဲ့ကိုရင်းကိုတာကိစ္စအတွက်ဖျားပေးတဲ့စွမ်းရည်တတိတွေကိုသုံးသလားဖျားနိုင်ငံတော်နဲ့ယုံကြည်သူတွေကိုအတ္တတာတိဆောက်ဖို့သုံးသလားဆိုတဲ့အပေါ်မှာလည်းကျွန်တော်ဘာလို့ချင်းခံရလဲစစ်စစ်ချင်းဖျားအတန်ကောင်းကောင်းလေးပေးထားတယ်ဒီအတန်ကိုဘယ်နေရာမှာသုံးလဲဖျားကအမှုပညာတွေအတတ်ပညာတွေပေးထားတယ်ဘာမှသုံးတယ်လဲဒါတွေအားလုံးကလည်းကျွန်တော်တို့စစ်စစ်ခံရမယ့်အချက်တစ်ချက်ဆိုတော့ကျွန်တော်ဒီနေ့ပြောချင်ပါကဲနံပါတ်၄ကိုတွားရအောင်နံပါတ်၄မှာတတိယစက္ကန့်ဖတ်ပြပါတတိယစက္ကန့်ဒီဘဝနဲ့ဝိရတ္တသောသူတို့ဒီမိုင်မနဆင်းရဲကင်းလို့ညမြဲသောစင်စစ်ကိုမကိုစားဘူးမာရုခံခုရအလုံးစုံတို့ကိုကြွယ်ဝစွာပေးသနာတော်မူသောအသက်ရှင်တော်မူသောဖြဲသခင်ကိုကိုစားရမယ်အကြောင်းဟုတ်ပြီလေးချက်တစ်ချက်မှာတော့ဖျားပေးထားတဲ့ဗန္နာဖယားခင်ကိုကိုသုံးဆွဲခွင့်ပေးထားတဲ့အလုတ်လုတ်ချင်းကနေရလာတဲ့ဝင်ငွေတွေကောင်းကြီးတွေကိုကျွန်တော်ကျမတို့ဒီဘယ်သို့သောပုံစံနဲ့အသုံးပြုလဲဆိုတဲ့ပုံမှာဘာလို့ချင်းခံရမလဲစစ်စေးချင်းငွေတွေဘယ်လိုသုံးခဲ့လဲဖယားပေးတဲ့ငွေချေးကိုမှန်ကန်သောနေရာမှာသုံးဆွဲသလားတို့ဒီမဟုတ်မှန်ကန်တဲ့နေရာမှာသုံးဆွဲသလားဆိုတဲ့အရာနဲ့ပတ်သက်ပြီးကျွန်တော်မပြောလဲစစ်စေးချင်းခံရမှာဖြစ်တယ်ဒါကြောင့်ငွေကကျွန်တော်တို့အတ္တတာမှာတခင်ဖြစ်တာရှိတယ်လို့ကျွန်တော်တို့ကငွေကြီးပေါ်မှာတခင်အဖြစ်နဲ့ငွေကြီးကိုဘုရားလိုတော်တိုင်းမှန်ကန်စွာသုံးဆွဲတာလည်းဖြစ်နိုင်တယ်။ဒါကြောင့်ကျွန်တော်ပုဂ္ဂလိကအတ္တတာမှာဘုရားသခင်ပေးထားတဲ့ငွေကြီးပဲဖြစ်ဖြစ်အသင်းတော်လိုက်ဘုရားသခင်ပေးထားတဲ့ငွေကြီးတွေကိုမှန်ကန်တဲ့နီလန်းနဲ့မှန်ကန်တဲ့လမ်းကြောင်းပေါ်မှာကျွန်တော်တို့သုံးဆွဲမှပါလေဘုရားသခင်စီကစစ်ဆေးမှုမှာကျွန်တော်တို့ဘုရားသခင်ရှေ့မှာတကယ်ပဲနှစ်သက်အားရဖွယ်ကောင်းတဲ့ရလာပြီကျွန်တော်ဂျုံမှာမှာဖြစ်ပါတယ်ကဲနောက်တစ်ခုကြည့်ရအောင်တိပိလေးစနစ်စတုံတိပိလေးစနစ်စတုံဖတ်ပြပါရှင်ဘုရားတင်တို့ကိုစံစမ်းစေရဖို့ယခုခရရတော်မြင့်ရှိခြင်းအရာကိုပါတင်တို့၌အောဘတော်အရာဖြစ်ပြီးလို့ထင်နိုင်၏အော်ဒီနေ့ရှိတယ်နော်ဒီလိုဒီလိုဤစိတ်ကိုဆက်ကြတဲ့ဒီလိုပေါ်ပေါ်တော့ဝန်မြောက်ရှင်ပါနေတဲ့အကြောင်းရခုပင်ဝန်မြောက်ကြတော့ဟုတ်ပြီနံပါတ်5ချက်တစ်ချက်မှာတော့ကျွန်တော်ဗာရေးပေးခြင်းလဲဆိုရင်ခရစ်တော်အတွက်ဒုက္ခဆင်းရဲကိုဘလို့ခံခဲ့တယ်တချို့ကအခုကျွန်တော်ကဘာပေါ်မှာလဲအင်းဝင်ကလေးတရားနဲ့ပတ်သက်ရင်အုပ်စုနဲ့စုကွဲနေတာတချို့အင်းဝင်ကလေးတရားဝင်ခဲ့တဲ့သူတွေကခရစ်တော်ရရင်ကျွယ်ဝမယ်ဆိုပြီးprosperity gospel ပေါ့နော် gospel prosperity တရားအရင်ပြောတယ်တချို့ကြတော့လေအေဝင်ဂေလိတရားမှာဒုက္ခဆင်းရဲခြင်းပါတယ်လို့ပြောတဲ့လူတွေရှိတယ်။suffering gospel ပေါ့။တော်မြင်နေလူဖြူတွေများတဲ့ဥရောပတို့အမေရိကတို့မှာဒီအကြောင်းပြောတဲ့လူတွေများတယ်။ဗီယက်နမ်တို့တရုတ်တို့ဘက်မှာတော့ဒီအကြောင်းပြောတဲ့လူများတယ်ကွာ။အေရှားရဲ့ theology က suffering gospel ။ကျွန်တော်တို့ western theology ကြတော့prosperity gospel အဲ့ဒါလည်းနည်းနည်းပြဿနာရှိရအောင်တကယ်တော့ဒီနှစ်ခုက balance တော့ဖြစ်ဖို့လိုတယ်။ချမ်းသာတဲ့နိုင်ငံတွေကကျွယ်ဝခြင်းအကြောင်းပါလို့လေ။အရင်ပြောတာလိန်ညံွယ်တော့မယ်လို့ဟာလားဟိုဂျမောင်းကာလာမှာရှိတဲ့အာရုံဝတ်တဲ့အင်ကြီးကဒေါ်လာနဲ့ဆိုဘယ်လောက်တန်လဲ။ဒါတော့ငါတို့ဒီခေတ်မှာလည်းအဝတ်စားကောင်းကောင်းပါလို့အောင်လေ။ဟိုနည်း
ဆယ်ယောက်ဆရာတွေဝတ်တဲ့ကိုယ်အင်ဂျီတွေကဒေါ်လာ1000ကျွဲတန်လို့1000တန်လို့ဒါမျိုးတွေပေါ့ဆိုတော့အဲ့ဒါကဘော့စပရက်ပရော့စပရက်တီဒါပေမဲ့တယောက်နိုင်ငံမှာကျတော့အဲ့ဒါမဟုတ်တော့ဘူးကြည့်တယောက်နိုင်ငံကအိမ်ဂလီတရားလေးပတ်သက်လို့များတဲ့အသက်ခံရရတယ်ကျွန်တော်ဘော့စတန်သွားတဲ့အခါမှာဘာမြင်လဲဆိုရင် ကျမ်းပြမှာအိတ်ခိုင်းပြီးအပေါ်မှာသစ်ပြားတွေတည်ပြီးအိတ်သစ်ပြားပေါ်မှာလူတွေကဝိုင်းနေတယ်နော်ဒီကဆရာတို့အယူတွေကုန်ချီကုန်နေကြတို့ချင်တာအချင်းချင်းဖြစ်ဆက်နေကြတတိယနိုင်ငံလူတွေကခရီးနဲ့ပတ်သက်လို့နားလေတာကဆင်းရဲဒုက္ခတစ်ခုပဲရှိတယ်တို့ကကျွန်တော်ကချေးဆိုတာမရှိဘူးခရီးဟန်ဖြစ်တဲ့နေ့ကနေဘုန်းတော်ဝင်သားတွေနေဒီဒုက္ခဆင်းရဲခြင်းအားကြောင့်ကျွန်တော်ကျမ်းအကြောင်းတက်တဲ
ကျွန်တော်ကက်ဆက်လမ်းထောင်ရတယ်ပြီးသူတို့ပို့လိုက်တဲ့မိကုံကိုဆရာတယောက်ရှိမှကျွန်တော်သွားဖြေရ3နာရီပေါ့နော်ဟိုဘယ်လိုကောင်းလဲသူတို့ဗာမိကုံမိမနဲ့ကိုမသိဘူးအဲ့ဆရာတယောက်သူတို့ဖွဲခတ်ထားတဲ့ဆရာပေါ့ချင်းဆရာပဲဆရာခံပြီးလို့ပေါ့လေအဲ့ဆရာစီမှာသွားပြီးအဲ့ဆရာကထိုင်ပြီးကျွန်တော်ဆူတောင်းပေးတယ်ပြီးမိကုံပေးပြီးတော့အဲ့3နာရီပြည့်မှကျွန်တော်ဟလာ3နာရီကာလနားထောင်ခဲ့တဲ့ကက်ဆက်ခွေတွေပေါ့နော်သူတို့အမေရိကန်ပရိုဖက်ဆာတွေကဝင်လာထားတဲ့အခွေတွေရှိတယ်အဲ့ဒါတွေတော့အသေးစိတ်နားထောင်ရအောင်ပြီးကျွန်တော်စမ်းသပ်မေးခွန်းတွေကျွန်တော်အများကြီးပေးထားတာရှိတယ်မေးခွန်းရာနဲ့ထောင်နဲ့ချီပြီးအဲ့ဒါဖတ်ရင်လည်းအထက်မှာကွာစာဖတ်ရင်လည်းအဖြေလေးတွေရှာပြီးကိုလည်းစိတ်ထဲမှာတော့၃နိုင်စာမေးခွန်းတွေမှတ်ရတာပေါ့မှတ်တော့သူတို့ကျွန်တော်ဖြေခိုင်းတယ်ဆိုတော့အဲ့ဘာသာရေးကိုကျွန်တော်လေ့လာတဲ့အခါမှာကျွန်တော်ဘာပူနားလည်လာလဲဆိုရင်တရုတ်လူမျိုးတွေဒီအကြောင်းကိုမလုပ်နဲ့တအုပ်လုံးဓာကြီးပဲဗျကျွန်တော်လေ့လာတာကတရုတ်အသင်းတော်တွေအကြောင်းလေ့လာတာဒီလိုတင်တော့ဆိုတာဟိုဒီမော်စီဒုံလိုလက်ထက်တို့ဘာလို့ပါတော့ဗောနော်ဝက်ချ်မန်ဒီလိုဆိုရင်ခြေထောက်ဖြတ်ခံရတယ်လက်ဖြတ်ခံရတယ်ရှာဖြတ်ခံရတယ်ဟာဒါမျိုးတွေဆိုတော့အခုဆိုလဲကျွန်တော်တို့နိုင်ဂျီးရီးယားမှာဆိုအယောက်150အသက်ခံရတယ်နော်ခရီးရတယ်ဘတ်စကာတစည်းလုံးမဲ့တယောက်မချက်နမ်မီနမ်မှာခန္ဓာကိုယ်တွေကိုဖြတ်တောက်ထားတာမှာဟိုလုံးဝသုံးစားလို့မရဘူးနော်လူကလူတော့တော့မထင်တော့ဘူးဟိုခရီးရတယ်အင်္ဂလိပ်ထွက်တယ်လက်တူလေအဲ့ဘတ်စကာဘယ်နဲ့စည်းလဲမသိတစည်းစာတော့မကောက်ဘူးအယောက်150ကိုလမ်းလမ်းမှာတတ်ထားတာပစ္စလက်ခတ်တချို့နေရာမှာတော့ဟိုအရောက်အများကြီးပဲတတ်တတ်နဲ့ဝိုင်းပြတ်တတ်တယ်ဒီအာအီရက်မှာဆိုရင်အခုအာနာသိမ့်လာတဲ့ ISIC လာကြောင့်သိမ့်မခေါ်တတ်ဘူးအခုအီရက်အစိုးရကိုပြန်ပြီးတွန်းလှန်တဲ့မွတ်စလင်တပုံအဖွဲ့ရှိတယ်အဲ့ဒီအဖွဲ့တွေကလက်နက်တွေအများကြီးရပွားပြီးတော့မှအခုအီရက်နိုင်ငံရဲ့တဝက်လောက်တော့သူတို့သိမ့်နေတယ်တူတယ်အဲ့မှာသူတို့သိမ့်တဲ့မြို့တိုင်းမှာရှိတဲ့ခရီးရန်တွေကိုလက်ပြန်ချိုးတုပ်ပြီးတော့မှကြောပေးခိုင်းပြီးတော့နောက်ကြောကနေသူတို့ပစ္စတိုတွေနဲ့အာစိတ်ပြီးနေကြည့်နော်ဗီဒီယိုဖိုင်ကျွန်တော်တို့မှကြည့်ရမှာစိတ်မချမ်းသာလို့မကြည့်ဘူးနောက်စိတ်ကိုအနီးကပ်မလုပ်ကြလိုက်အာစစ်သားတွေအများကြီးပဲနော်အဲ့ဒီမွတ်စလင်စစ်သားတွေကခရီးရန်တွေကိုခရီးရန်တွေပဲဖြစ်ဖြစ်မွတ်စလင်ဖြစ်ရသားနဲ့ခရီးရန်တွေရဲ့ဘာခေါ်မလဲ NGO အဖွဲ့အစည်းပေါ့နော်ခရီးရန်တွေရဲ့စီပီခန်းတွေစေယုံတွေမှာဝန်ထမ်းလုပ်တဲ့မွတ်စလင်တွေလည်းသူအကုန်တတ်ပြစ်တယ်ဟိုဘယ်လိုခေါ်မလဲပြောမယ်ဆိုရင်ဒီခရီးရန်သာသနာလုပ်ငန်းကိုတစ်ဖက်တစ်လမ်းကကူညီတဲ့သူတွေလက်ခံတဲ့သူတွေပေါ့နော်အကုန်လုံးမသေးတာမှအများကြီးပဲဆိုတော့ဒီလိုနိုင်ငံမျိုးတွေမှာတော့အာရှတိုက်ကနိုင်ငံတွေမှာတော့ဒုက္ခဆင်းရဲခြင်းကခရီးရန်တွေရဲ့ခရီးရန်ဖြစ်ခြင်းရဲ့ဘာဖြစ်နေလဲလက္ခဏာဥရောပတိုက်မှာတော့အမေရိကန်နိုင်ငံမှာတော့ခရီးရန်တယောက်ဖြစ်ခြင်းရဲ့လက္ခဏာပါလားဒီမှာဆိုပါလေဂျိုဘဲအော့စတင်တို့တရားခေါ်ချက်တွေ joint mind ရလာအဲတို့တရားခေါ်ချက်ကိုနားထောင်ကြည့်လိုက် prosperity ပဲတော့တို့ကတော့အဲ့ဒါအဓိကပြောတာဆိုတော့ကျွန်တော်နားလည်တာကတော့ခရစ်တော်ကိုကျွန်တော်တို့လက်ခံလိုက်ရင်ခရစ်တော်နဲ့အတူပါလာတဲ့ကျွယ်ဝချင်းပါလေကျွန်တော်တို့ဝေစုပါတယ်လို့ခရစ်တော်နဲ့အတူပါလာတဲ့ဒုက္ခဆင်းရဲခြင်းပါလေကျွန်တော်ဘာပါလဲကျွန်တော်မြန်မာပြည်အတွက်ပြောမယ်ဆိုရင်ဒါမှကြားခင်မကြုံလို့ကျွန်တော်ပြောလို့မရတမိကြရင်ဒါလာလိမ့်အဲ့တစ်ဖက်ကနေကြည့်မယ်ဆိုရင်တော့အာ one လောကမှာအသက်ရှင်တဲ့ကာလမှာဆုံးရှုံးမှုတစ်ခုလို့ပြောပြီးမယ်ဒါကဘုရားသခင်ကထာဝရကာလမှာကျွန်တော်တို့ကိုကြွေဝစေဖို့အတွက်ဆင်းရဲဒုက္ခတွေနဲ့ဘာလို့လဲဒါကြောင့်ကျွန်တော်လေ့လာမှုတလို့ဆိုရင်ဥရောပတိုင်းမှာရှိတဲ့နိုင်ငံတွေကရုပ်ပိုင်းဆိုင်ရာချမ်းသာတယ်ဒါပေမဲ့ဝင်ကြီးပိုင်းဆိုင်ရာတော့ချွတ်ချုံကြတယ်ဟိုအမေရိကန်နိုင်ငံရဲ့ဝင်ကြီးပိုင်းဆိုင်ရာတော့တကယ်ဟိုကုန်းကောက်လို့မရတဲ့ဝင်ကြီးရဆင်းရဲပါတော့ဒါပေမဲ့အာဖရိကတို့အာရှတို့နိုင်ငံတွေကတော့ရုပ်ပိုင်းဆိုင်ရာဆင်းရဲတယ်ကျွန်တော်တို့ကဝမ်းမနေဘူးဗျဘာလို့လဲမြန်မာပြည်မှာတော့ဗာကျွယ်ဝတယ်ဝဉ္ကြီးရဝဉ္ကြီးရမှာတော့ကြီးမားတဲ့ကောင်းကြီးတော့ဝဉ္ကြီးရမှာတော့ကျွန်တော်တကယ်ကိုဘယ်လိုခေါ်မလဲတမာတရားတမာတရားကိုတကယ်ခိုင်ခိုင်မာမာကျွန်တော်တို့စားရတယ်ဟာလာစစ်မှန်တဲ့ဟာလာအတိုင်းဝိုင်းထဲမှာကျွန်တော်ကြီးပြင်းခွင့်ရတယ်ဒါတကယ်ကြီးမားတဲ့ဘုရားရဲ့ကောင်းကြီးလို့ကျွန်တော်မြင်တယ်ဟာအာရှမှာတော့ဝဉ္ကြီးရမှာအမြင်သစ်တွေအတွေ့အသစ်တွေဟာလာဘယ်လိုခေါ်မလဲဖယားသခင်ဖွင့်ပြချက်အစ်တွေရနိုင်တယ်ကဒီဘက်မှာတော့ကျွယ်ဝတယ်ကြလူကြီးအလုံးကျွယ်ဝတယ်ကျွယ်ဝရင်ကျွယ်ဝရင်လည်းကျွန်တော်တခါခါစိုးရင်တာလောတကီမြို့၌ရှိတဲ့အသင်းတော်လို့ပါဒီလေဖြစ်သွားမှာကျွန်တော်ကြောက်တယ်စမ်းသပ်ကြည့်ရအောင်
Lorki dia masih dia tengok apa, yang cinta lorne itu cakap, ayat tengok masih dia kriyan ni ramah bapa lorang, ngaruh bapa malu ugu dek, ayat bapa malu ugu suruh dia macam kerja bapa orang, cima dia biasa nak cipta. Terus ye, tengok yang yang muka, payah ni pada dek, yang mawa terus ka, wah orang biasa nak cipta. Tercakap yang mawa orang cakap itu, payah kini pada dek bunyi yang lengan ni macam terus wah, pada pihak dua dek biasa nak cipta. Yang ni kan itu. Ah, jadi bapa cik mulai suri. Apa ini? Sekong. Sekong, sekong. Ah, apa ini? Sorry. Yang itu. Apa ini? Sekong, sesi apa bila? Ini macam. ご来店番地へ向かうご一緒に新品で、ご注意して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 新品
ကျွန်တော်ထင်တယ်ရုပ်ပိုင်းဆိုင်ရာချမ်းသာတဲ့လူမှုအတိုင်းဝန်းမှာတော့အဲ့ဒီပြဿနာကတော့ကြီးမားတဲ့စင်ခေါ်မှုလို့ကျွန်တော်ထင်တယ်အဲ့တော့ဘာမှမလုပ်ဘူးဒီမှာဆိုရင်ကျွန်တော်ဗာပြလိုက်ညီမကောင်းဖြစ်ရင် medicate ရှိတယ်အစားတော့လို့ဆိုရင် food stamp ရှိတယ်အားလုံးကကျွန်တော်ထင်တယ်တော်တော်ကြီးကို okay တယ်နော်ဒါကြောင့်အဲ့ဒါ okay တာကတစ်ဖက်ကနေဖျားခင်ပြုတဲ့ကောင်းချီးမင်္ဂလာတစ်ခုအနေနဲ့ okay တာမှန်ပေမဲ့အဲ့ထဲမှာဖျားတော်ယေရှုခရစ်တော်တော်ငါတို့ဘဝထဲမှာမလိုလောက်အောင်ငါတို့ပြည့်ပြည့်စုံပါလေဆိုရင်တော့ကျွန်တော်တို့မှကြီးမားတယ်ပါခင်ဗျလက်ပြဿနာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီအေဝံဂေလိနှစ်ခုလုံးတော့ကျွန်တော်လက်မခံဘူးပြ။ကျွန်တော်တော့အလယ်မှာပဲနေတယ်။ဟိုခရစ်တော်ပြည့်တွေ့တဲ့ဆင်းရဲခြင်းလာတဲ့အချိန်ရှိမယ်။ခရစ်တော်ခံစားစီတဲ့ကြိုးပမ်းခြင်းလာတဲ့အချိန်ရှိမယ်။နှစ်ခုလုံးကိုဒီနှစ်ခုလုံးကကျွန်တော်တို့ကိုကြီးထွားရင်းကြံဘာလို့ပြမလဲ။လုပ်ပြပါတယ်။ဒါကြီးပဲလည်းမဖြစ်နိုင်ဘူး။ဥမာတရုတ်နိုင်ငံမှာလူဖြစ်လို့ဒါကြီးပဲကြုံနေလဲဒါအာမင်ပေါ့။ဒါဘုရားသခင်ရဲ့အစီအစဉ်လေ။ဟလာတဲ့ဒီအစီအစဉ်ပဲဒါတော့မတက်နိုင်ဘူးဟလာကျွဲဝချင်းကြုံလို့ရှိရင်လည်းအာမင်ပေါ့ဒါပေမဲ့ခုနကပြောတော့ဒီတစ်ခုတည်းမှာပဲဗာဖြစ်လဲအာကိုကျွဲဝတိုင်းတခြားလူရဲ့ဆင်းရဲခြင်းကိုဖျားနဲ့မမှန်ဘူးလို့အဓိပ္ပာယ်ဖွင့်နေတယ်ပြဿနာကိုဆင်းရဲတိုင်းကျွဲဝတဲ့သူတွေကိုအပြစ်လို့ပြောရင်လည်းပြဿနာပဲအဲ့နှစ်ခုက balance တော့ဖြစ်ဖို့လို့တချို့ကဗာဩဝါဒတွေဖြစ်လာဆိုရင် even the leader ကိုလက်ခံတဲ့လူကချမ်းသာရမယ်ချမ်းသာတဲ့မချမ်းသာတဲ့လူကဖျားနဲ့မမှန်လို့ဟလာဖျားနဲ့မားနေလို့ဒါလည်းပြဿနာတချို့တော့လေခရစ်တော်ရရင်ဆင်းရဲဒုက္ခရအောင်ပြစ်ခံရမယ်မဆင်းရဲဘူးဒုက္ခမရောက်ဘူးဆိုရင်ခရစ်တော်ရတာမမှန်ဘူးကျွန်တော်နေရာဒီတုန်းကဆရာတယောက်နဲ့ကျမ်းစာတွဲသင်ဘူးလေခိုင်ခဏတစ်ခုကဖြစ်ပါတယ်ကျွန်တော်တို့နဲ့သူကဒီ theology ကိုကျွမ်းကျင်တဲ့လူဖြစ်တယ်အဲကြောင့်သူ့ရဲ့ဝေငှချက်အားလုံးနားထောင်ရင် suffering နဲ့မကင်းဘူးကြသူစကားလုံးကထပ်တမြဖတ်တဲ့ကျမ်းပိုင်ဝေငှတဲ့ application ပြီးရင်သူသုံးတဲ့ illustration လို့ခေါ်တဲ့ကျမ်းစာကိုပိုပြီးရုပ်လုံးပေါ်လာအောင်ပြောတဲ့ဥပမာကြီးအားလုံးက suffering ပဲကျွန်တော်တို့အဲ့ဒါကိုဒီနားအနေနားထောင်နေကျွန်တော်သဘောပေါက်တာဩဒီညီကိုသည်ခရစ်တော်နဲ့ပတ်သက်တဲ့ဆင်းရဲခြင်းပတ်မှာအကျွမ်းအယံဝင်တယ်သူပြောတဲ့ညသူကတော့ဒီဟာတွေကိုလုံးဝမကြိုက်ဘူးကြည့်ပါတော့နာမည်ကြီးနေတဲ့ helicopter ဝယ်မဲ့သူတို့လိန်ပြန်ဝယ်မဲ့သူတွေသူတို့ကတော့သူတက်ပလက်ထဲမှာအဲ့လူတွေတရားခေါ်ချက်တွေသူက highlight လုပ်ထားချင်အဲ့ဒါလေးပိတ်တောက်သူထုတ်ထုတ်ပြဖွင့်ပြဒီတရားခေါ်ဆရာကဘယ်တရားခေါ်ခွင့်မှာဘယ်စကားပြောခဲ့တယ်ဘယ်သူကဘယ်စကားပြောခဲ့တယ်ပေါ့နော်တို့ရတော့ဒီ gospel prosperity ကိုသူကမကြိုက်တဲ့လူတယောက်လို့ကျွန်တော်မြင်တယ်။သူကတော့ဒီဘက်ဒီဘက်အုပ်စုဒီဘက်အဖွဲ့နဲ့တွေ့ပြန်တယ်ဒီဘက်အဖွဲ့ကြောင့်လည်းဘာလို့လဲ။ဒီဘက်အဖွဲ့ပြောတဲ့စကားတွေကပေါင်းနေပြီပဲတော့သူကလည်း positive တွေပဲပြောတယ်။ဟိုဘယ်တော့မှမကောင်းတာမပြော။ဒါကြောင့်လူပြားတရားကြောင့်တဲ့ရတာဘာဖြစ်လဲ။အရင်ပြောတယ်တရားကြောင့်တဲ့ရ။ဒါပေမဲ့အဲ့လိုမျိုးပြောတဲ့ပြောထဲမှာဒုက္ခဆင်းရဲရောက်လာရင်လည်းဘာဖြစ်ကုန်လဲ။ဝဉ္ကြီးကမှကြက်ခိုင်ဘူး။နှစ်ခုလုံးကတော့ကြောက်နေတယ်ကြိုတင်ပြင်ဆင်ဖို့လိုလို့လည်းပြင်ဆင်ထားဖို့လိုတယ်။ကျွန်တော်ခဏအကြောင်းဝင်လာတယ်ပေါ့ခဏကဆင်းရဲတဲ့ဓာတ်လည်းခံနိုင်တယ်ချမ်းသာတဲ့ဓာတ်လည်းခံနိုင်တယ်ကျွန်တော်တို့ခရိယန်တယောက်ကစစ်မှန်တဲ့ဝိပုဘုကွယ်သူဖြစ်ရင်ဒီနှစ်ခုလုံးကိုခံနိုင်ရရှိတယ်လို့ဖြစ်ဖို့လို့ခရစ်တော်ရတဲ့အခါမှာကျွန်တော်တို့ကခရစ်တော်နဲ့ပတ်သက်တဲ့ကြောဝချင်းကိုဆက်ဆံတော်သူဖြစ်နေတယ်လို့ခရစ်တော်နဲ့ပတ်သက်တဲ့ဒုက္ခဆင်းရဲခြင်းကိုဆက်ဆံတဲ့သူတစ်ချိန်နဲ့ဖြစ်ပြီးသားတစ်ခါကကြာရင်ရုပ်ပိုင်းဆိုင်ရာတော့ကြွေဝမ်းကြွေရမယ်ဝိညာဉ်ကမှခရိယန်ဖြစ်လို့အသက်ခံရတာလို့ခရိယန်ဖြစ်လို့ထောင်ချတာဒါဖြစ်နိုင်တယ်ဖြစ်နိုင်တယ်အခုကျွန်တော်ဒါလတ်မှာရောက်တဲ့အချိန်မှာတချို့666တစ်စိတ်စပရေးနဲ့လိုက်ဖြန်းတဲ့လူတော့ပေါ်နေပြီလို့ပြောတယ်နော်အကြီးကြီးတွေလိုက်ဖြန်းတာဟိုစာတန်တိုင်းတွေပေါ့နော်အခုစနေပြီသူတို့ satellite ကကြည့်တဲ့အခါမှာဒီလူတော့တွေ့တယ်စပိတ်နဲ့ဖြန်းလို့မမိသေးဘူးခုထိဟို666ဖွဲ့တယ်ပေါ့နော်အာသူတို့ရဲ့နာမည်ကြီးတဲ့အဆောက်အဦကြီးတွေကိုဟိုဖြန်းစင်းနေပေါ့နော်666ဆက်လို့အကြီးကြီးတွေလိုက်ညဘက်မှာ
ဟိုဘယ်သူမှလည်းဖမ်းလို့မရဘူးဂျိုတူကလည်းကြီးတော့သူ့ကိုတွေ့ရတယ်ဒါပေမဲ့တကယ်တကယ်တော့လိုက်ဖမ်းလို့တော့မရဘူးနော်ဒီနေ့ထီတော့ဘယ်သူလုပ်လဲတော့မပြောတတ်သေးဘူးကျွန်တော်ပြောချင်တာဒီမှာလည်းပြောလို့မရဘူးဗျနောက်ဆိုလို့ရှိရင်အာဆာရာမနိုင်းရဲ့နှစ်ဆက်ညင်ပန်းချင်းကနီလန်အမျိုးမျိုးနဲ့မလုပ်နိုင်လေရောက်နိုင်တယ်ရောက်နိုင်တယ်ကျွန်တော်တိုင်းနိုင်ငံမှာလည်းပြောလို့မရဘူးဟိုသာရဖျားကိုမသိတဲ့လူကသာရဖျားကိုသိတဲ့လူကိုလောက်တာလည်းဖြစ်နိုင်တယ်နာမည်တော့လည်းပဲသာရဖျားကိုသိတဲ့လူကအသက်တာလည်းသာရဖျားကိုသိတဲ့လူကိုညှင်းဆဲတာလည်းဖြစ်နိုင်တယ်ဘာဆိုရင်ဓမ္မတိအသိတော်မှာခရိယန်တွေကိုအဓိကညှင်းဆဲတာတပါးမျိုးသားဆိုတာတဲ့ယူတဘာသာဝင်တွေဖြစ်တယ်ဘုရားနာမအောင်သိတဲ့လူတွေပဲနော်ဟိုဘုရားနာမအောင်အပေါ်ရန်အခွန်နဲ့သိတာပါနော်ဆိုတော့21ရာစုမှာလည်းဖြစ်နိုင်တယ်ဘာသာရေးနာမည်ခံထားတဲ့လူတွေကတကယ်ခရစ်တော်ရဲ့အသက်တာကိုနိုင်နိုင်ချစ်ချစ်သဘောပေါက်တဲ့လူတွေကိုနှိမ့်ဆက်ညှင်းပန်းတာလည်းမလုပ်နိုင်လေဖြစ်နိုင်တယ်။ဒါကြောင့်ဘလို့ပဲဖြစ်ဖြစ်ခရစ်တော်အတွက်ဒုက္ခဆင်းရဲခံခဲ့ဘလို့ခံခဲ့တယ်လဲဆိုတဲ့အရာကလည်းကောင်းငင်နိုင်ငံရောက်လို့ရှိရင်ကျွန်တော်တို့ကိုစုရတဲ့လားမရတဲ့ဘူးလားဆိုတာဆုံးဖြတ်မဲ့အရာတွေထဲကတစ်ခုဆိုတာကျွန်တော်ဒီနေ့ပြောပြပေးချင်ပါတယ်။ကဲနောက်ခုကြည့်ရအောင်နောက်တစ်ခုကအဖက်56ယခုနေ့ကာလတို့ဒီဆူယူပေါ်ကြောင့်ကာလအချင်းကိုရင်းနှီးကြတယ်။ဟုတ်ပြီ။အချင်းကိုဖန်လို့တုံးခဲ့တယ်လေ။ဘုရားကတော့တရတရကျွန်တော်တို့ကို24နာရီညီတူညီမျှပေးထားတယ်။တချို့ကအချင်းကိုမတုံးမဲနဲ့ဖြုံးတဲ့လူရှိတယ်။တချို့ကတော့တုံးတဲ့လူဖြစ်တယ်။ကျွန်တော်ယုံကြည်တာကတော့ကျန်းစာဖတ်ခြင်းအဖြစ်အချင်းသုံးတာလို့ဆုတောင်းခြင်းအဖြစ်အချင်းသုံးတာလို့မိဂါရာဖွဲ့ခြင်းအဖြစ်အချိန်သုံးတာလို့နှုတ်ကပတ်တော်ဆင်ခြင်အောက်မြင့်ခြင်းအဖြစ်အချိန်သုံးတာလို့အေးဝင်ကလေးတရားကြားပြောခြင်းအဖြစ်အချိန်သုံးတာလို့အခုလိုကျမ်းစာသင်တန်းမှာလာပြီးခံယူခြင်းအဖြစ်အချိန်သုံးတာလို့ဟာအဲ့အချိန်ကထာဝရကာလအထိရင်းနှီးမြှုပ်နှံလိုက်တဲ့အချိန်ကြီးဖြစ်ပါတယ်ကျွန်တော်လောကအရာတွေအတွက်ကျွန်တော်ပြီးတဲ့အချိန်တွေကလည်းကျွန်တော်ထင်တယ်ထာဝရကာလမှာဘာမှပြတ်ပေါ်လာစရာကြောင်းမရှိဘူးမရှိဒီအချိန်ကကုံဆုံးသွားတဲ့အချိန်ကြီးဆုံးရှုံးသွားတဲ့အချိန်ကြီးဖြစ်တယ်ဒါပေမဲ့တရားတကယ်နိုင်ငံတော်နဲ့ပတ်သက်တဲ့ကိစ္စရက်တွေမှာကျွန်တော်တို့အချိန်ကိုအသုံးပြုမယ်ဆိုတော့သာဝရကာလမှာဒီဟာတွေပြန်ပေါ်လာမှာဖြစ်တယ်။ဟာလေလုယ။အာမင်။ဒါကြောင့်ကျွန်တော်တို့ Yes အချိန်ကိုမှန်ကန်စွာအသုံးပြုဖို့ကျွန်တော်ဒီနေ့တိုက်တွန်းချင်ပါ။ကဲနောက်တစ်ခုသွားရအောင်။နောက်တစ်ခုကကျွန်တော်ဗာပြောပြချင်လဲဆိုရင်ဖိလစ်ပိ3:13နဲ့14ဖိလစ်ပိ3:13နဲ့14ငါကိုလူငါတိုင်းမိဘီဟုတ်ကိုပုံမှာရှင်တော်လေငါပြတော့အမှုတစ်ခုဟုတ်ကောနောက်ကြတော့အရာတို့ကိုမှတ်ပဲရှင်းလိုက်ရှင်းတော့အရာတို့ကိုကမ်းတော့တယ်ရှင်ဘောလူပါပြောလဲတမန်တော်ရှင်ဘောလူရဲ့ပါရှိတယ်ကိုပိုင်ပြေးလန်းရှိတယ်ကိုပိုင်ပြေးလန်းရှိတယ်ဆိုတော့ကျွန်တော်တို့လည်းကျွန်တော်ဘောင်းကန်ဖြစ်တဲ့ဒီမှာပါရှိတယ်ကျွန်တော်တို့ရဲ့ကိုစီဆိုင်ရာပြေးလန်းရောက်တော့မတူဘူးเนาะတယောက်က A ဖြစ်မယ်တယောက်က B ဖြစ်မယ်တေချာတော့ပြေးလန်းနေမှထတ်တာတော့ပြေးချာတယ်ဒါခရိယန်တယောက်ကဘောင်းကန်ဖြစ်တဲ့နေ့ဟာကျွန်တော်တို့တာဆတ်ဖြစ်တဲ့နေ့ဖြစ်တယ်ကျွန်တော်တို့ဘုံတော်ဝင်စားတဲ့နေ့သို့ဒီမဟုတ်ချီဆောင်ခြင်းလာတဲ့နေ့ဟာကျွန်တော်တို့ပန်းဝင်မဲ့နေ့ဖြစ်တယ်ခရိယန်တိုင်းမှာတာထွက်တဲ့နေ့ရှိတယ်ပန်းဝင်မဲ့နေ့ရှိတယ်ဒါပေမဲ့ဘာလို့မလို့လဲကိုပြေးလန်းထဲမှာပဲဘာလို့ဘုလို့လဲပြေးလန်းပြေးဖို့လို့တော့ဒီနိုင်ငံလာတဲ့ခါမှာတချို့ကအာတင်းဥဆရာတွေဆရာမတွေကသူတို့အသိတော်တွေကြောင်းကျွန်တော်အတိုင်းပင်တယ်အဲ့မှာကျွန်တော်တိတ်အကြံမပေးချင်ဘူးဗျာဘာလို့လဲဒါသူတို့ရဲ့ပုံမှန်ပြေးလန်းဗျာဟုတ်တယ်မကျွန်တော်ကဆိုကျွန်တော်ဘဒုဆရာမကျွန်တော်အချိန်ယူမှာမဟုတ်ကျွန်တော်ရဲ့ပုဂ္ဂလိကဆိုရင်ဒါကျွန်တော်အသိတော်ဘယ်လိုဥဆောင်မလဲဆိုတဲ့ဟာပေါ့ဟုတ်ကျွန်တော်လာမိခွာကျွန်တော်ပြောရအောင်ခက်တယ်ဟုတ်တယ်ဟိုသူတို့အသိတော်ရဲ့ဆုံးဖြတ်ချက်တွေပါတယ်အဲ့ဒါကိုကကျွန်တော်ကအဲ့တဲ့ဆရာတယောက်အနေနဲ့လာပြီးအဲ့တဲ့ဆရာတယောက်လိုပဲကျန်းစာသင်တရားဟောပြီးတော့ပြန်သွားချင်တယ်။ဟောသူများရဲ့အသင်းတော်ကော်မတီနဲ့ပတ်သက်တဲ့ကိစ္စတွေမှာလာပြီးတော့မှဟောကျွန်တော်လာတိုက်မယ်နော်ကော်မတီမှာကောင်းဆောင်ဘယ်နှယောက်ထားလဲပါဒါလေးကျွန်တော်သိအာဘယ်လိုကောင်းလဲကျွန်တော်အသင်းတော်လည်းတရားယောက်ကအပြင်းနဲ့လာပြီးအဲ့လိုမျိုးဖိအားပေးနေကျွန်တော်ကြိုက်မှာမဟုတ်ဘူး။ဆိုတော့ကျွန်တော်လည်းသူများအသင်းတော်မှာဒါကြရင်သင်းထုတ်ဆရာကိုယ်တိုင်ကကျွန်တော်မေးတာရှိတယ်သင်းထောက်တွေကမေးတာရှိအဲ့ချိန်မှာကျွန်တော်သိမဖြေချင်ဘူးဗျ။ကျွန်တော်ကိုယ်တိုင်မကြိုက်တဲ့ဟာပါဘာလို့ဒါသူတို့ကိစ္စကြီးကိုကျွန်တော်ပြောရရင်ကျွန်တော်ပြောရရင်သူလုံးမှာလည်းမဟုတ်ဘူးလေ။ဟိုစကားအကုန်ခံပြီးမေးတာပဲရှိတာ။ဆိုတော့ကျွန်တော်ကဒါကြောင့်ပါလို့ဆိုရယ်သူတို့ပါပဲမင်းပြေးလမ်းမှာမင်းပြေးတယ်မင်းလဲမင်းအသိန်းတော်ငါလဲငါအသိန်းတော်ဖြစ်တဲ့အတွက်ကြောင့်မင်းအသိန်းတော်သွားတဲ့ပုံစံနဲ့ငါအသိန်းတော်သွားတဲ့ပုံစံဘယ်တော့မှမတူနိုင်ဘူးလက်ဖွဲ့ရောက်တူမှမတူတာဒါကြောင့်ကို့အသိန်းတော်ကိုကိုကဘာလို့ဘုလို့လဲကို့ပြေးလမ်းထဲမှာဘာလို့တတ်ဘုလို့လဲခေါ်သွားတတ်ဘုလို့
။ဘာဆိုရင်ဒါဝိဒ်ပြီးရှောလူအင်ကြီးကိုဝိဒ်တဲ့ခါမှာမတော်ဘူးလို့ပြောတာ။ရှောလူအတွက်ကိုတိုင်းကတမျိုးဒါဝိဒ်အတွက်ကိုတိုင်းကတမျိုး။ကိုတိုင်းမတူဘူး။ကျွန်တော်အားလုံးဘုရားခင်အမှုတော်ထဲမှာလုပ်ထားတဲ့ကိုတိုင်းမတူဘူးဗျ။ကိုတိုင်းမတူတဲ့ကိုတိုင်းရဲ့ကိုဘာလို့မတူလဲ။သွားဖို့လို့တယ်။ကိုတိုင်းလို့သိရင်တော့ကိုဘုရားခင်အမှုတော်ဆောင်စီတဲ့ပုံစံပေါ့။ဟလား။ကိုဘုရားခင်အမှုတော်ဆောင်စီတဲ့ပုံစံထဲမှာကိုကအစီခံတတ်ဖို့လို့ဒါကကျွန်တော်တို့ကအသိတော်တွေကဘာဖြစ်လဲဆိုရင်သူများအသိတော်ဒီအင်ကြီးကိုတိုင်းဝင်ကိုလဲလက်လက်အိတ်ကိုတိုင်းလက်လက်ကြောင်းတာပြဿနာကြတယ်ပြန်ပါဟိုသူများအင်ကြီးတခြားအသိတော်ကကိုတိုင်းတစ်ခုဝင်လိုက်ကျွန်တော်တို့လက်ကြောင်းတယ်ဗျာဒါကျွန်တော်ကကိုပိုင်ကိုတိုင်းမရှိတော့နာမည်ကြီးတဲ့အသိတော်တစ်ပါးကဘုရားရှိခိုးမှာဒါမျိုးလုပ်တယ်ဆိုရင်နာမည်မကြီးသေးတဲ့အသိတော်တွေအားလုံး copy လုပ်တယ်ဗျာပေါ်ပြီးတော့တကယ်ပါလို့မှလာဖြစ်သွားတယ်မဟုတ်အသိတော်တိုင်းမှာကျွန်တော်တို့အဲ့လိုတွေအာအသိသဘောမကျဘူးကြည့်ဘုရားခင်ကျွန်တော်တယောက်ချင်းစီကိုပိုင်ဖြစ်ရင်မလုပ်ထားလိုက်ကျွန်တော်တို့ရဲ့မှတ်ပုံတင်ရှိကြတယ်ကျွန်တော်တို့မှာကိုဖြစ်ရင်အစ်စ်တယ်မလုပ်ဘူးလေဒါကျွန်တော်ကတခြားဘဒူဝဲလာပြီးအတင်ကနေဖိအားပေးပြီးအယောင်ဆိုးဆိုးကျွန်တော်ရဲ့ကိုပိုင်ဖြစ်ရင်လည်းကျွန်တော်ခုတော့ဆောင်ရတာပြောတယ်ဟိုတချို့ကလာလာပြောတယ်ကြပါလိုက်ကျွန်တော်မြစ်ချင်းသားသွားတဲ့အခါမှာတချို့လူတွေကပြောတယ်အာဒီဆရာကတော့တရားဖို့ရင်ပလင်ပေါ်မှာဟိုလျှောက်ဒီလျှောက်လုပ်တယ်ဆရာတို့တရင်ကောင်းဆရာတွေမလျှောက်ဘူးလားမလျှောက်ဘူးလို့ကျွန်တော်ပြောတယ်လျှောက်မှာမဟုတ်ဘူးတော်တော်ရှောက်တာရှောက်တာသူတွေ့ရစတိုင်ငါတို့ကရှောက်တဲ့စတိုင်မဟုတ်ဘူးလို့မင်းတို့ကရှောက်တဲ့ဆရာလာရင်ငါတို့ကရှောက်ခိုင်းသိချင်တယ်မင်းတို့ကဖះကိုစော်ကားနေပြီလို့ကျွန်တော်ပြောတယ်သူတို့ဆိုဒါကိုရတယောက်တယောက်မတူဘူးတော့မတူဘူးအော်ဒါသူ့ပုံစံနဲ့သူအမှုတော်ဆောင်မယ်ကျွန်တော်လည်းကျွန်တော်ပုံစံနဲ့ပုံစံခွက်ထဲမှာတော့လာမထဲနဲ့တော့ပုံစံခွက်ထဲမှာနေမယ်လို့ဆိုမဟုတ်ဘူးလို့ကျွန်တော်ယုံကြည်သူလည်းကျွန်တော်ကချင်ပြီနေပဲသွားတော့အတင်းတော်လေးကိုကျွန်တော်အပြတ်ပြောတယ်တင်းတော်လူကြီးတယ်ဒါလည်းရှောက်မလုပ်နဲ့လို့မင်းတို့ခါတွေကဒါကဖះသခင်ကဒါမျိုးကိုမကြိုက်တာလို့ဖះသခင်ကကိုပိုင်ဟန်နဲ့ပဲအမှုတော်ဆောင်တာဘာဖြစ်လဲဖះကိုလူတွေကမဟုတ်ဘူးကြတယောက်လုံးရအကုန်လုံးအတိုင်းလိုက်လုပ်ချင်တာဘာလို့လဲတယောက်လုံးရအားလုံးလိုက်လုပ်ချင်တယ်ဆိုအားလုံးရဲ့အထဲမှာကိုပိုင်ယုံကြည်ချက်ကိုပိုင်စတန်ဒတ်မရှိဘူးကြကိုရဲ့ပေတံမရှိဘူးကြအဲဒါသူများအပြင်ကတိုင်းတာနဲ့အကုန်လုံးအတိုင်းလိုက်ခံတယ်အထက်ကကိုစတန်ဒတ်နဲ့ကိုသွားမှာတော့ကိုရဲ့ doctrinal statement ပေါ့ကျွန်တော်တို့ယုံကြည်ချက်ဆိုတာယုံကြည်သူတိုင်းအသိတော်တိုင်းမှာရှိရမှာကျွန်တော်တို့ statement ပေါ့ကျွန်တော်အဲတော့မှရှိတယ်ကျွန်တော်ကိုပိုင်ယုံကြည်ချက်ရှိတယ်အဲ့ဒါကျွန်တော်တို့မောင်းမြင်ရမယ်တော့အခုကမဟုတ်ဘူးတယောက်ယောက်မောင်းရင်ကျွန်တော်တို့ကအဲ့နောက်ဘာပါသွားတယ်ဗျဒါကြောင့်ကျွန်တော်ရှင်းတယ်အမှုတော်ဆောင်10ယောက်နဲ့တွေ့ရင်ယုံကြည်သူက10ပုံစံကြောင်းနိုင်ဘာလို့ကျွန်တော်တို့ statement မှာမရှိဘူးအဲ့ဒါကဘာမှမရှိဘူးမရှိတော့ကျွန်တော်ရှင်းတယ်သူများကြိုက်တာလို့သူကဟိုနောက်ဆုံးသူနဲ့အတူရှိခဲ့တဲ့လူရဲ့အငွေအသက်ကသူ့မှာကျန်နေတယ်နောက်တယောက်လာရင်နောက်ထပ်အငွေအသက်အသိရမယ်နောက်တယောက်လာရင်ဟိုရေမွေးဆက်တယ်လို့ပေါ့ဗျနောက်ဆုံးဖြတ်တဲ့ယင်မွေးကအမွေးဆုံးဖြစ်လိမ့်မယ်။အဒါကကျွန်တော်မြင်တဲ့အခုယုံကြည်သူတွေအလေးလာလဲဒါပဲဗျ။အထူးသဖြင့်တော့တမန်တော်ခြံစည်းမှုမရှိတဲ့ဒေသနာအသင်းတော်တွေမှာဒါအဖြစ်များတယ်ဗျ။ဟိုပါလဲ။အာကျွန်တော်အမေရိကရောက်တဲ့ခါမှာကျွန်တော်လေ့လာသလောက်တမန်တော်အထဲမှာနေတဲ့သူနဲ့တမန်တော်အပိုင်းပိုင်းအပြင်ဘက်မှာတယောက်ဆန်တယောက်ဆရောက်နေတဲ့သူတွေရဲ့ယုံကြည်ခြင်းကြံ့ခိုင်မှုမတူဘူးတော့။ကျွန်တော်လေ့လာသလောက်တော့ဒါဆိုတမန်တော်ဝိုင်းဝန်းထဲမှာရှိတဲ့လူကစင်ကတော့ကျဆာအရမ်းကြီးရပြဒီအပြင်မှာရောက်နေတဲ့အကျွေစိတ်လေးလူဟာတွေပေါ့ဗျာသိရနော်ဟိုမိခင်သင်းတော်ကြီးနဲ့လည်းခွဲခဲ့ရပြီးဒီရောက်တဲ့ခါမှာလည်းသူ့မှာယက်တီတရားနေရာမရှိတော့ကြုံတဲ့နေရာတွေမှာသူကပါဝင်ဆက်ကတ်တယ်ဗျအဲ့ချိန်မှာသူတို့မှာဘာမှ doctrine နဲ့ statement မရှိတော့မရှိတဲ့ခါမှာသူတို့ကခုနကပြောသလိုသူငယ်ကဲ့သို့ပေါ့ကြိုက်တဲ့ဩဝါဒလေးလားအကုန်လုံးအဲ့ဩဝါဒလေးထဲမှာဗာလဲဟိုတောင်ရင်လိုက်မြောက်ရင်လိုက်ပေါ့ဟိုရင်ကတလို့ပဲအသွားကြတယ်ဗျသွားတဲ့ခါမှာကျွန်တော်အကြောင်းဂျော်ဂျီယာရောက်တဲ့ခါမှာဂျော်ဂျီယာယုံကြည်သူတွေကျွန်တော်သူတို့နဲ့ပတ်သက်ဘုရားသခင်ရှေ့မှာကျွန်တော်ယေရှုတော်ချီးမွမ်းတာရှိတယ်ဗါလဲဆိုမင်းတို့မမပြီးတော့ကလည်းတမန်တော်အတိုင်းပိုင်းမှာရှိခဲ့တယ်အခုဒီရောက်တဲ့ခါမှာမင်းတို့ရှိနေတယ်အယေရှုတော်ချီးမွမ်းလို့မင်းတို့ခြံစည်းကိုအရင်ခိုင်တယ်ကျွန်တော်ပြောတာသူတို့ကကောင်းမကောင်းလဲဗျအသင်းတော်လူကြီးတွေကလည်း12ယောက်လောက်ရှိတာအသင်းတော်လူကြီးတွေကတမန်တော်မှာတော်တော်လေးခိုင်တယ်ဦးဆောင်တဲ့သင်းဥဆရာကလည်းတမန်တော်မှာခိုင်ခန့်တော့ကျွန်တော်တို့ရောက်သွားတဲ့အခါမှာသူတို့ကတမန်တော်ပြောရတာအရင်ပကုံးလဲစီးစင်းကအရင်ကောင်းလဲဗျဟုတ်ပြောကြတယ်အမားပြင်ပေးစရာတိတ်မရှိဘူးဗျရောက်တာနဲ့အရင်တစ်ခေါက်ဒါတုန်းကတီဆောက်ထားတဲ့ foundation ပေါ်မှာအဆောက်အဦအစ်စ်ကိုဘာလို့ယုံမလဲဖတ်ဆောက်လိုက်ယူဘာလို့အဲ့ကြားထဲမှာသူတင်းအောင်ဆရာကအများကြီးဆောက်ထားပေးတာဆောက်တော့ပဲကျွန်တော်တို့မှရေလံမြောင်းပေးအရင်ကောင်းနေဗျရောက်တာနဲ့အသင်းတော်ထဲမှာဘာလို့ယုံမလဲသူတို့ဟောပြောမှဆိုရင်တင်းထောက်တွေရဲ့တမန်တော်မှာရင့်ကျက်မှုလည်းပါမယ်ပြီးလို့ရှိရင်ခုနကျွန်တော်ပြောဆိုဦးဆောင်တဲ့သူကလည်းတမန်တော်နဲ့အသင်းတော်ခေါ်တဲ့အခါမှာကျွန်တော်တို့ရောက်လာတဲ့အခါမှာသူတို့ကဘုရားဘုရားရှင်တို့ပေးထားတဲ့ God design ပေါ့ဘုရားရဲ့ပုံစံမပြောက်ဘူးဗျအဲ့ design တိုင်းပဲတို့ချီတက်တယ်အာကျွန်တော်ဒီနေ့ပြောချင်တာတမာတရားနဲ့ကျွန်တော်တို့ပုံသွင်းခြင်းမခံတာကြာရင်တော့ကိုစီဆိုင်ရာပြည်လမ်းရဲ့အပြင်ဘက်ကိုပဲဖြစ်သွားနိုင်တယ်အခုကျွန်တော်တို့မြန်မာပြည်မှာကျွန်တော်တို့အသင်းသားဖြစ်ခဲ့ဘူးတဲ့သူတချို့ကအခုချိန်မှာ
ချီဆောင်ခြင်းနဲ့ပတ်သက်ပြီးတန့်ရှင်းတဲ့သူပဲတရိုးသမီးပဲပါမယ်လို့ပြောတဲ့သူတွေပြန်ပေါ်လာကျွန်တော်တို့အံ့ဩရကြဒါကြိုက်ဒါကျွန်တော်တို့ဒီမှာတောင်တောင်ပြီးအသင်သားဖြစ်ခဲ့တဲ့သူဒီရောက်တော့ခုနပြောဆိုဒီတမာတရားခြံစည်းရွက်အပြင်ဘက်မှာနေတဲ့အခါမှာတယ်လီဖုန်းနဲ့စကားပြောတဲ့အခါမှာဘာစကားတွေပြောလာလဲဆိုရင်ချီဆောင်ခြင်းမှာစီအပြစ်ဖြစ်တဲ့တရိုးသမီးဖြစ်မှာပဲပါမှာတော့အဲ့လိုစကားတွေဖြစ်လာဒါကျွန်တော်အဲ့တို့အများကြီးပြန်ပြောတယ်အမင်းတို့အဲ့ဒါမားနေပြီကျန်းစာပြောတဲ့တရိုးသမီး100ယောက်ဆိုတာဒါဥပမာပဲအစင်းသစ်ဖြစ်တာကိုအဓိကပြောတာအဲ့ဥပမာကိုမင်းတို့လိုက်ပြောမှ application မဆွဲနဲ့အကြီးအကြီးကျယ်မားလိမ့်မယ်ဘာဆိုရင်ခရစ်တော်ပြောတဲ့ဥပမာအလုံးမှာ one single meaning ပဲရှိတယ် one single application ပဲရှိတယ်ခရစ်တော်ဘာဥပမာပဲပြောချင်တဲ့တမန်တော်တစ်ခုပဲရှိတယ်သူတို့ကတမန်တော်ကိုမမြင်တော့ဘဲနဲ့အဲ့ဥပမာတွေကိုတစ်ခုချင်းလက်လိစိတ်ပြီးတော့မှအိပဲဘာလို့လဲစီကဘာမိခွက်ကဘာသိရနော်သူတို့ဒီ9ယောက်ကအဆုံတော့ကြောက်ရွံ့ကောင်းတယ်လို့ဟာကောင်းသောရှင်မာရိအဖြစ်ဖြစ်မှလည်းဒါပဲလေရှင်မာရိကယေရှုဟာလာတရားစရရှင်ကပေါလုတရားစရကအသင်းတော်ဟာလာဒင်္ဂနပြကဘွဲတော်မင်္ဂလာနဲ့ပါတီဇန်မင်္ဂလာ two ordinances ပြီးတော့ဓမြတွေတခုတွေကစာတန်ဟာလာယေရုရှလင်မြို့ကကောင်းကင်နိုင်ငံယေရီခေါမြို့ကပါလေခေါမလဲလောကတချို့ကလည်းမရဏနိုင်ငံပေါ့အမျိုးမျိုးဖွင့်တယ်ဗျတကယ်ယေရှုပြောရှင်တာကိုနဲ့ဆက်ဆိုင်တဲ့သူကိုနဲ့များအဲ့ဒီတမန်တော်ကလူတွေရဲ့စိတ်ထဲမှာမဆွဲလမ်းပဲနဲ့လူတွေတီထွင်လိုက်တဲ့ခစ်သစ်ဩဝါဒဖြစ်တဲ့ခုနပြောတဲ့ကောင်းသောရှင်မာရိတော့တကယ်တော့ကောင်းသောရှင်မာရိမှမဟုတ်တာအင်္ဂလိပ်ကျမ်းစာမှာဆိုရင် a certain samaritan ရှင်မာရိလို့တရားလို့ပြောတယ်ဗျာဘယ်သူကတီထွင်လိုက်လဲမသိဘူး a good samaritan ဖြစ်သွားတာကောင်းသောရှင်မာရိအဲ့ဒါကကျွန်တော်လိလာတဲ့ autist ဆိုတဲ့စာအုပ်ထဲကဇာယိဆရာပြောတဲ့အတိုင်းဆိုဒါကပြင်စမမြောက်ဧဝံဂေလိကျမ်းထဲမှာသုံးစွဲတဲ့နာမည်ဖြစ်သွားတယ်ဒါကြောင့်ကျမ်းစာအုပ်တွေမှာတော့ဘာဖြစ်သွားလဲအဲ့ဒီနေရာကိုအင်္ဂလိပ်ကျမ်းစာမှာရှာကြည့်လိုက်ကောင်းသောရှင်မာရိလို့ပဲရေးတယ်ဗျာတကယ်တော့သူကပုံအမှန်လူပဲတော့သူများကတော်တာမဟုတ်ဘူးလုတ်တင်လုတ်တိုက်တဲ့အလုပ်တစ်ခုကိုမလုပ်လိုက်တာပဲလေပုံမှန်လူပဲ normal ပဲ normal လူတော့လူတွေကဘယ်လိုတတ်လိုက်လဲဟုတ်ဟဲ့အဲ့ဒါပြဿနာအားကြောင့်ကျွန်တော်ထင်တယ်ကျမ်းစာထဲမှာကကောင်းသောရှင်မာရိလို့မသုံးမနဲ့ရှင်မာရိလူတယောက်လို့သုံးတဲ့လို့ကျွန်တော်တို့လည်းရှင်မာရိလူတယောက်လို့ပဲမြင်သင့်တယ်လို့ကျွန်တော်မြင်တယ်ဆိုတော့ကိုစီဆိုင်ရာပြေးလမ်းမှာကျွန်တော်ပြေးဖို့လိုပါတယ်ဟုတ်ဗျာကမှပြေးခိုင်းတယ်အကြောက်တက်ကမထူနိုင်ဘူးအာကျွန်တော်ပြေးရမယ်ပြေးလမ်းကိုကျွန်တော်သဘောပေါက်တယ်မိတ်ဆွေပြေးရမယ်ပြေးလမ်းမိတ်ဆွေသဘောပေါက်ဖို့လိုတယ်မအုပ်ချင်းအောင်ဆိုကျွန်တော်ဆက်ဒါမီဒီယာနဲ့အမှုတော်မြတ်မှာပေါက်မလားဒါသူ့ရဲ့အာဖရာသခင် gifted လုပ်တာမလားသူ့ကိုဖွင့်ပြပြီးတော့မလုခိုင်းတဲ့အလုပ်မကျွန်တော်ကင်မရာဝယ်ရင်လဲဥချင်းအောင်လို့ကျွန်တော်ဘယ်လိုခေါ်မလဲဖြစ်ချင်မှဖြစ်မယ်ဟုတ်ဦးကျော်အောင်ရိုက်တာကိုတွေ့ပြီးတပတ်10လောက်ကျွန်တော်လိုက်ရိုက်မယ်နောက်ပိုင်းကျွန်တော်ပြင်းပြင်းသွားနိုင်တယ်ဗျဘုရားသခင်လက်နဲ့တက်ဆင်ထားပေးတဲ့လူကကိုလုတ်ပြအဲ့လောက်မှာဘယ်တော့မှမငြင်းငွေ့ဘူးဗျအဲ့ဒါကိုအရသာရှိရှိပါလို့မြင်လဲဟိုပေါ်ပင်သမားတွေကတော့ကြာကြာမှခံမှုတော့ပေါ်ပင်သမားဆိုတာသူများလုံရင်ကျွန်တော်အများကြီးတွေ့ဘူးလေတချို့လူတွေသူများကင်မရာဝင်ကင်မရာလိုက်ဝယ်တယ်သူများဖုန်းဝင်လိုက်ဝယ်တယ်ပြီးရင်အဲ့ဒီပိုးသေးသွားတဲ့တနေ့ကအဲ့ဒီကင်မရာတွေဖုန်းနေရဘာဖြစ်လဲအိမ်မှာလွတ်ပြထားတာပဲလောကစိတ်ဝင်စားတော့ဝါသနာပါတဲ့လူကတော့ဘာဖြစ်လဲโอ้တဲ့အိမ်လုံးမှာသူဝါသနာပါတယ်ဂီတာဝါသနာပါတယ်ဒီအိမ်ကျွန်တော်သွားလဲဂီတာတွေအများကြီးတော့တဲ့အိမ်လုံးမှာဂီတာတွေပတ်စံရှိဂီတာပဲဝင်နေပြဒီအလုံးကြီးတယ်မကွာဝါသနာပါတော့ပလွေသမားအိမ်မှာပလွေတွေပဲရှိတယ်တော့သူတို့ကအဲ့ဒီကလိုင်းနဲ့လိုက်တဲ့အတွက်တော့သူတို့အဲ့ဒီတိုင်းမှာအရန်တယောဆိုတယောမှာအရန်တော်သွားတယ်တချို့ကျတော့သူများတယောထိုးရသည်ဆိုကိုလည်းတယောလိုက်ထိုးတယ်သူများပလွေမဟုတ်ရသည်ကိုလည်းပလွေလိုက်ပုတ်တယ်ဂီတာတီးရသည်မှာဂီတာလိုက်တယ်ပြီးတခုမှလည်းမတက်ဘူးပြဟိုဆက်ဆက်ဒီဆက်ဆက်အားလုံးတော့တက်တယ်တခုတည်းနဲ့တက်တာဆိုဘာမှโอ้เจ้าเอาอภิเษกตะคู่มาพ่ายอ่ะเนี่ยเบ้หลูบ่เบ้อ่ะเนี่ยแมนดาลีตัววาจวาดาชื่อตัวบาวาจ้ะงาก็งาหลูแลเย็นงุบตัดแต่เยกู้ตัดแต่ง่หลูแลเปลี่ยนไหนเนี่ยมีนหลูแลดีจี้ปอมมาบาหลูแลเอไหนเอไอ้เฉยมามีนอ่ะบอกเลยมีนปี้เด้แต่แบบมีนงาหลูไม่เหมียนปูมีนอภิอ่ะอารมณ์ติไอ้ไตมะเลยมีนกองเย็นอ่ะแน่มาไม่เลยล่ะงาก็เลยมาบอกเลยมีนเยกู้ตัดแต่เย็นงุบตัดแต่บอกเป็นงาหลูจ้าๆชุยเล่นเย็นมาเลยบอกเลยมีนเปลี่ยนตัดแต่บอกเป็นมีนเปลี่ยนน่ะนี่เนี่ยแหละမြင်တယ်ဘယ်က3 in 1လို့သူကသူတော့ပြောတယ်ငင်းလုတ်တဲ့အလုပ်ငါလုပ်နိုင်တယ်ချွေလင်းကိုလုတ်တဲ့အလုပ်လုပ်နိုင်တယ်ငါလုတ်တဲ့အလုပ်လုပ်နိုင်တယ်သူလုတ်တာတွေအားလုံးကဟိုမရောက်ဒီမရောက်ဟိုဆက်ဆက်ဒါကြောင့်ကောင်းတာကတော့ဘဲဖြစ်မဲ့အစားလင်းယုံဆိုလင်းယုံပြောတော့ငါဆိုငါငင်းဆိုငင်းကျွန်တော်တခုခုပါလို့ဘူးလို့လဲဖြစ်တော့ဖြစ်တော့ဆိုတော့အာကျွန်တော်အသင်းဒေသန္တရအသင်းတော်မှာကျွန်တော်အဲ့ဒါရုပ်ကြည့်လို့အများကတိုက်တွန်းတယ်ကို့ယူနီဖောင်းမဲ့ကိုဝတ်ပါကို့ဖျားထားတဲ့နေရာဟလာဥမာဗျာသူများအသိတော်ကြီးတွေက drum တွေပါတွေနဲ့ဟာလာစူးစူးညံ့ညံ့ဖះကိုရှစ်ခိုးတဲ့အချိန်မှာသူများအဆောက်အဦးကိုငားပြီးတော့မှဖះဝတ်ပြုရတဲ့ကျွန်တော်တို့အတွက်ပေါ့နော်။နောက်သူများမျက်နှာကိုကြည့်နေရတဲ့အချိန်မှာကျွန်တော်တို့ဒါတွေလုပ်ချင်မှမကျွန်တော်တို့ဖះကြောင်းရဲ့အရှိတတက်မှာဆိုရွေးကောက်ပွဲကော်မရှင်ရုံးရှိတယ်ဗျာ။ကျွန်တော်တို့မတိုင်ခင်အသိတော်တပါးကအဲ့လိုစူးစူးညံ့ညံ့လုပ်လို့ချိတ်ပိတ်ခံရတယ်။သူတို့ပြီးမှကျွန်တော်တို့လာတယ်။ခါကျွန်တော်တို့ဒီနေရတယ်အဲ့ဒါရမ်းလုပ်ချင်တယ်ဗျာ။
ကျွန်တော်ပြောတယ်အချိန်ဆောင်ဘုရားရှင်ငါတို့ကိုဟလာကျွန်တော်တို့ဆုတောင်းထားတာပဲနောက်ပိုင်းရုပ်ရှင်ယုံနေပါလေအချိန်ပိုင်းနဲ့ဘုရားရှင်ကိုပေါ့ပြည့်နော်ဟိုရုပ်ရှင်ယုံကိုအသိတော်ကရုပ်ရှင်ယုံဖြစ်တာမဟုတ်လေရုပ်ရှင်ယုံမှာအသိတော်လုပ်ဖို့အခု private ရုပ်ရှင်ယုံတွေရှိတယ်လေဟိုရောက်တရားနဲ့ရထိုင်တဲ့အခန်းလေးအဲ့ဒါကိုကျွန်တော်ရုပ်ရှင်တကားစာပတ်စံပေးပြီးနောက်ပိုင်းကျွန်တော်ဆန်သေးမှာဟိုဘောတော်အစိုးရမှာသဘောတူဘုရားရှင်ကိုပေါ့ဘုရားရှင်ကိုနောက်ပိုင်းကျရင်ပြောလို့မရဘူးဘာစင်ကူနိုင်ငံအသိတော်တွေရုပ်ရှင်ယုံငါနေပဲသူတို့ရုပ်ရှင်ယုံမှာသူအပိုင်ဝင်လိုက်တာပေါ့နောက်တစ်ခုမှကျွန်တော်အသိတော်တပါးဆိုရုပ်ရှင်ယုံမှာဘုရားရှင်ကိုနေပြီကျွန်တော်သိတော့အဲ့ဒီရုပ်ရှင်ယုံကရုပ်ရှင်မပြရတက်လောက်ဖြစ်တယ်အဲ့ကြောင့်အသိတော်တပါးဆန်ဒီတိုင်းမှာဘုရားတော်ကိုပြုသူဘလို့ပတ်စံပေးလဲတော့မပြောတတ်ဘူးကျွန်တော်ကြည့်တာကျွန်တော်လည်းအာနောက်ပိုင်းညယောဂီသူတွေခုနလူငယ်တွေပေါ့နော်သူတို့ပောက်ကွဲခြင်းတလောဟလာပောက်ကွဲနိုင်မှုဆိုရင်ကျွန်တော်ဘာလုပ်ဖို့လို့လဲအာကျွန်တော်အခုသူတို့ဆူတောင်းလာခိုင်းတယ်တလေးကြရင်ဘုရားသခင်ကပြင်ဆင်ပေးရင်ဒါတွေဖြစ်လာလိမ့်မယ်လောလောဆယ်မှာတော့ကိုယ်ပိုင်ဘုရားကျောင်းနဲ့အတန်လုံးတဲ့ system တွေတက်ဆင်ထားတဲ့ဘုရားကျောင်းလို့တော့ကျွန်တော်လုံးလို့ကျွန်တော်ဒုံလုံးလို့လူတွေအမှကျွန်တော်တို့ဘုရားရှိခိုးတဲ့နေရာကလူတကာသွားလာနေတဲ့ English speaking တွေရှိတယ်ဗျာအများကြီးပဲအဲ့ဒီဘာသာရေးဘယ်လိုခေါ်မလဲခရိယာဖွဲ့စည်းတစ်ခုပိုင်နေအဆောက်အဦအမှလည်းမယုံကြည်သူတွေလည်းအများကြီးဝင်တယ်။ဒါဖျားရှိခွင့်တချို့ကတကားဖွင့်ပြီးလာရက်ကြည့်နေတယ်။အဲ့ထဲမှာဆက်စုတဲ့လူလည်းပါနိုင်တယ်။ဘလို့လူပါမှလည်းကိုယ်လည်းမသိဘူးလေ။အဲ့တော့ကျွန်တော်တို့ကမွေကဲတော့လိမ်ပါပြီ၊ဂျုံငယ်ကဲတော့မလုပ်ဘူးလေ။အစ်စ်ကင်းဖို့လုပ်တယ်။ဒါဆိုလူငယ်တွေလည်းကျွန်တော်ပြောတယ်မင်းတို့သူများအသင်းတော်တွေကလုပ်တဲ့အစီအစဉ်တွေကိုအားကြတာမှန်ပြီ။ငါတို့အသင်းတော်ရဲ့အခြေအနေကအချိန်မတန်သေးဘူး။ဒါကြောင့်ခဏလေးတီးခံ။အဲ့ဒါကကျွန်တော်တို့ကကိုပြေးနေတဲ့ပြေးလမ်းကိုစိတ်ကုံလာပြီးတော့မှသူများပြေးတယ်လို့မျိုးမလုပ်ချင်တာလေ။ပြေးချင်တာဒါကြတော့အကောင်းဆုံးကတော့ကိုယ်ဒီလမ်းအကောင်းဆုံးပါပဲ။ဒါကိုယ်ဖျားပြေးထားတဲ့ဒီလမ်းပေါ်မှာသစ္စာရှိဖို့လိုတယ်။ဘုရားသခင်ကကျွန်တော်တို့သူအပ်ထားတဲ့တာဝန်ဝတ္တရားမှာကျွန်တော်ဘယ်လိုသစ္စာရှိတယ်လဲဘယ်လောက်သစ္စာရှိတယ်လဲဆိုတဲ့ပုံမှာကျွန်တော်တို့ကိုကောင်းချီးပေးပြီးတော့မှချီးမြှောက်မဲ့သူဖြစ်ပါတယ်။ဒါကြောင့်ကိုယ်စီဆိုင်ရာပြေးလမ်းမှာကိုယ်စီဆိုင်ရာပြေးလမ်းမှာပြီးသလားကျွန်တော်တို့ copy လုပ်သလားဆိုတဲ့အရာကိုကျွန်တော်တို့ဘုရားသခင်ကစုပေးမှာဖြစ်ပါတယ်။ဒါနောက်တစ်ခုကြည့်ရအောင်နံပါတ်နောက်တစ်ခုကအချိန်နဲ့တော်တော်လေးများသွားပြီမြန်မာလေးတွားရအောင်နောက်တစ်ခုက1:21:25တော့ဆိုတော့ဖတ်တော့ဖတ်ပြီးသွားပြီနော်တရဖူ9မြို့မှာအဲ့ဒါပါပြီးသား1:25:25ဆိုကြောင့်ငါပြည့်ရတော့ငါပြည့်တော့အခါအမှတ်တမဲ့ဖြစ်ပြီးတော့လက်ကိုတက်တော့အခါအာကတော့ကောင်းကင်ကိုသာဆူတဲ့တက်ပြီးမဟုတ်သူတပားကိုဆုံးပါတော့ပြန်ရှုံးတော့ကိုဖြစ်ရတယ်အကြောင်းသူ့ကိုဆူတဲ့ဆိုချင်တော့ပြီအမှန်ရှင်ဘောလို့ဒီမှာပါပြောလဲကိုရင်သူယုံကြည်သူတွေကိုတုံသင်တဲ့အခါမှာသူအဓိကဘာနဲ့နိုင်ပြအာကစားတံခွေတစ်ခုအားကားပြိုင်ပွဲတစ်ခုမှာရှိတဲ့အပြေးသမားတစ်ယောက်ဟာပြိုင်ပွဲမှာအနိုင်ရရှိဖို့ရန်အတွက်တတ်မဲ့စရာကောင်းတဲ့အရာတွေကိုလက်ဆောင်ပြီးချုပ်တီးပြီးပြေးတယ်လို့သူကနှိုင်းရှင်းထားတယ်။ဒါကြောင့်ခရိယတယောက်ရဲ့တက်တာမှာလည်းကိုစီဆိုင်ရာပြေးလမ်းမှာပြေးတဲ့အခါမှာတတ်မဲ့ချင်းကိုဘာလုပ်ဖို့လို့လဲ။ချုပ်တီးဖို့လို့လေ။ဒါတော့တတ်မဲ့ချင်းအရာတွေကိုဘလို့ချုပ်တီးပြီးတော့မှကြော်လွားအောင်မြင်ခဲ့တယ်ဆိုတဲ့အရာပေါ်မှာကျွန်တော်တို့စုရမှာဖြစ်ပါတယ်။နောက်တက်တဲ့နေ့20 30သွားလေကျွန်တော်ပြောပြီးသွားပြီ။ငါတို့မျောရင်ချင်းအကြောင်းဝင်းမြောက်ချင်းအကြောင်းဟောကြားချင်းဒီအုပ်စုကိုဆိုတော့အပေသူ့ကိုအပေသူ့အကြောင်းအရာဒီငါတို့တို့ဒီသူ့ကိုပြောလာတော့မဟုတ်တော့အခါသူ့တော်လိုက်သူ့တို့ဒီသူ့တို့တော့အကြောင်းအရာသိချက်ဒီမဟုတ်လို့ပြင်တို့ဒီငါတို့ဤဘောနဲ့တူငါတို့ဒီဝင်းမြောက်ချင်းအကြောင်းသူ့ဒီချက်ချက်ပြောက်ဆုံးသူဘလို့ဘလောက်ဖမ်းခဲ့တယ်ဘလို့ဖမ်းတယ်လေပြီးရင်ဘလောက်ဖမ်းတယ်ဘလောက်ဖန်တယ်ဆိုတာကောင်းမိမယ်ကျွန်တော်တို့ရဲ့ဘလောက်ဖန်တယ်ဆိုတာလည်းရမ်းကြည့်တာဒါတော့ကျွန်တော်မကြာခဏကြားဘူးလိမ့်မယ်သူများပြောတာဘာရှိလဲဆိုရင်ခရိယန်တယောက်ဘာလုတ်တယ်လဲဆိုတာတဲ့ဘာကြောက်လုတ်တယ်လဲဆိုတာဘာဖြစ်လဲကျွန်တော်တို့ attitude ကရေးကြည့်တာကျွန်တော်တို့ action လို့ခေါ်တဲ့မျက်စိနဲ့မြင်လို့ရတယ်ကျွန်တော်တို့ရဲ့ performance လုတ်ဆောင်ချက်တဲ့ကျွန်တော်တို့ရဲ့ attitude ဒီလုပ်ငန်းကိုဘာကြောက်လုတ်တယ်လဲဆိုတော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကိုဘုရားသခင်ကစိတ်ဝင်စားတယ်
Piao song du, belo pandale surate. Piao song du, piao song du, belo pandale surate. Belo pandale surate, ya, piao shi sing with that. The chua piao song du pane. The chua tenor in my channel, chow with that. Even the lead, the yabu joint, the tongue, the tenor is along your mood. Even the lead, 20 there. Through even the lead, a pay and now, ba, ba, less on ye. Did you really get even the hola mahola surabu? มาตั้งเต็มเนี่ยดูไปเอาไปตรงเนี้ยอ่ะชุบบ่ตรงว่าอิงลิชช่วยได้คําว่าอิงลิชช่วยได้ตัวสิบ่ขึ้นนี่เลยเตยมาอิงลิเนี่ยๆโดนในเนี่ยดิบ่ากองจีเนี่ยๆถ้าอะเต็นเนาะไปดาเนาะเต็นเนาะไปดาเตยเอาไปจนจะท่องสรุปตะจิแล้วบ่เอาไปงาท่องเสยเอาไปจนจะท่องอะแล้วตรงว่าจนเนี่ยเปี่ยวซ้องดูนี่ตะแกถ้าว่าเตยย่าล่ะจอกเปล่าล่ะเลยป่าไหนดูข้างใจบ่าป่าไหนดิอิงลิลงงานนี้ก็คุณน่ะเวซาวินนี่เยอะกว่าพี่ชินเนี่ยหล่าลงงานนี้ตะคู่ผิดพี่တော့มาบ่รู้ไหนเนี่ยผิดตัวไหนเนี่ยเดี๋ยวเรายงจีตัวโจจะเนาะเนี่ยเราอะเต็นเราบ่เปี่ยวซ้องตัวทําบ่ทีนี้อะยาเนี่ยไม่ลงไปล่ะว่ะเพิ่นแหละมันไม่ปุ๊เลยจะเนาะเนี่ยเดี๋ยวเราพยาโหชิดเตใส่พยาชิดเตตําโบท่าเตเปี่ยวซ้องตัวโหชิดเตใส่เนี่ยตําตาเนี่ยก็ลุ้งสอบไปพั้นน่ะสุก้าวเลยเปียอะกูก็เราไม่เข้าตัวอะเต็นเราเยสเกจูก็นี่ซีซั่น
ဖယားသခင်ရှေ့မှာလည်းကျွန်တော်တို့စုလတ္တရဘူးတွေဆုံးရှုံးမဲ့ပြောင်းဆုံးသူဖန်ချင်းမျိုးပဲဖြစ်လိမ့်မယ်ဒါကြောင့်ဖယားကိုချစ်တယ်တခုတည်းနဲ့မလုပ်ရမလဲဖယားသခင်တန်ဖိုးထားတဲ့ပြောင်းဆုံးသူကိုဖယားသခင်တန်ဖိုးထားသလိုခံစားပေးပြီးတော့မှပြောင်းဆုံးသူဖန်တယ်ဆိုရင်ကျွန်တော်တို့စုရမှာဖြစ်ပါတယ်ကဲနောက်ခုကြည့်ရအောင်နောက်တစ်ခုကရာလိမ့်နှစ်တစ်ဆယ်စုံစမ်းနောက်ဆက်ချင်းကိုဘယ်လိုတုံ့ပြန်ခဲ့တယ်လဲတဲ့ခိုင်ရမီအရာတစ်စုံတစ်ခုကိုမြတ်မချောင်းနဲ့တင်းတို့ဒီစုံစမ်းနောက်ဆက်ချင်းကိုခံနေအောင်မာနာဒီတင်းတို့ဒီအချို့ကိုထောင်ထဲမှာတောင်းထားယူတင်းတို့ဒီဆက်ရက်ပတ်လို့ဆင်းရဲဒုက္ခကိုခံရတာလေဒီဒီတိုင်းအောင်ပြန်ဆက်ဆက်လို့ဒီလိုနဲ့အသက်တော်ပြန်ပြန်ပါဟုတ်ပြီစုံစမ်းနောက်ဆက်ချင်းကိုဘယ်လိုတုံ့ပြန်ခဲ့တယ်လဲခရစ်တော်ကြောင့်ခံရတဲ့စုံစမ်းခြင်းတွေနောက်ဆက်ခြင်းတွေကိုကျွန်တော်တို့ရင်ဆိုင်တုံ့ပြန်ခဲ့တဲ့ပုံစံပုံမူတည်ပြီးကျွန်တော်တို့စုရမရဆိုတဲ့အမှုရာအပေါ်ပေါက်လာမှာဖြစ်ပါတယ်။ဒါကြောင့်နံပါတ်30ကတော့စုံစမ်းနောက်ဆက်ခြင်းကိုဘယ်လိုတုံ့ပြန်ခဲ့တယ်လဲ။ဘာလို့လဲဆိုရင်နျူတန်ကလည်းပြောပါတယ်တရားမှုတိုင်းမှာတံပြန်တရားမှုရှိတယ်။ခရစ်ယာန်တယောက်ရဲ့အသက်တာမှာဘာကြုံတွေ့တယ်လဲဆိုတာတည်းကြုံတွေ့တဲ့အရာကိုဘယ်လိုတုံ့ပြန်တယ်လဲဆိုတဲ့အရာပေါ်မှာဘုရားသခင်ကအမှတ်ပေးမှာဖြစ်တယ်။ခရစ်ယာန်သက်တာကလည်းကတော့action တဲ့ reaction ကလည်းရေးကြည့်တာ။ဥပမာဒါဝိဒ်ကိုနာဗလာကဆေးတယ်မချိမငံပြောတယ်နာဗလပြောတဲ့အပြောပေါ်မှာဒါဝိဒ်ရဲ့တုတ်ပြန်မှုကရေးကြည့်တာအဲ့ response မှာအမှတ်ရတာဖြစ်တယ်ဒါကြောင့်ဒီမှာလဲစုံစမ်းနောက်ဆက်ချင်းကျွန်တော်ပေါ်မှာရောက်လာမယ်ဘုရားရှင်ခွင့်ပြုလို့ဒါမဲ့ဘုရားရှင်ကစုံစမ်းနောက်ဆက်ချင်းကျွန်တော်တို့ပေါ်မှာရောက်လာတာတဲ့အဲ့ဒါကိုကျွန်တော် response လုပ်တာဘုရားရှင်အမှတ်ပါလို့လဲပြန်ယောဘလိုပေါ့ထိုမှုများနေတွေ့ကြုံတော့လဲသာဝရပြောင်းနှုတ်နေတော့မမယွင်ယောဘကတော့တုတ်ပြန်လိုက်ကောင်းတယ်ယောဘမိန်းမကတော့ဘုရားကိုလည်းဆုံးတရားကိုလည်းဆုံးရှင်လည်းပဲမလုပ်တော့လဲတိတ်တော့ယောဘမိန်းမကစုံစမ်းနောက်ဆက်ချင်း response လုပ်တာမကောင်းဘူးပြန်ဒီရလက်ထာရကာလမှာဘာဖြစ်လဲမတန်ရှိတယ်ဆိုတော့ဒီနေ့ပြောချင်တယ်ကဲနောက်ခုကြည့်ရအောင်မြစ်တီလေးရှိယခုမစာယူဓမ္မတရဖြစ်ဒီမှာဖြစ်ပြီးပါရရှိတယ်သူနည်းရနိုင်တရားသခင်စီရင်တော့ဒီကြည့်ဒီတော့တကယ်ကြည့်ရဒီထူတရဖို့ဘုမနဲ့အပ်ပြီးတော့ဘုံသူမြမကပေါ်ထွန်းတော်မူခြင်းကိုတောင်းတတော့သူအပေါင်းဘုံနဲ့အပ်ပြီးတော့ခြေဆောင်ခြင်းကိုဘလို့ညှော်လင့်ခဲ့တယ်ရှင်ဘောလို့ကပြောလဲမကြခင်သူမာထုရတယောက်အနေနဲ့တည်တော့မယ်ဆိုတာကိုသူတိတိအခန်းကြီးလေးမှာသူပြောပါတယ်ရစ်ပလင်ပေါ်မှာငါ့ကိုလမ်းလာတဲ့အခြေရောက်တော့မယ်ငါအတွက်တော့ပြေးရမယ့်လမ်းကိုငါအဆုံးထိပြေးပြီးသွားပြီဟာလားယုံကြည်ခြင်းတရားကိုလည်းငါဆောက်ရှောက်ခဲ့ပြီဓမ္မတရဖူကငါအတွက်အစင်သိပါလို့ထားတယ်သူထားတယ်တော့ဘာဆက်ပြောလဲအဲ့ဒီဓမ္မတရဖူမျိုးကိုဘယ်လိုလူလဲရနိုင်လဲဆိုရင်ခရစ်တော်ယေရှုဖျားရဲ့ပေါ်ထွန်းတော်မူခြင်းအမှုရာကိုဘာလို့လဲလို့လဲညှော်လင့်တဲ့သူတွေလည်းဘာရမယ်လို့ပြောလဲလောက်ဓမ္မတရဖူကတော့ဘာမှတော့လုပ်ဆရာမလိုဘဲနဲ့ခြီဆောင်ချင်းကိုနေ့စဉ်အသက်တာမှာတန်တန်တတမုံမုံသိသိမျော်လင့်နိုင်တာနဲ့မျော်လင့်နေတာနဲ့ကိုဘာရနိုင်လဲဓမ္မတရဖူရနိုင်လို့ဆိုတော့ကျွန်တော်ပြောပြချင်ပါကဲနောက်တစ်ခုကြည့်ရအောင်နောက်ဆုံးတစ်ခုတစ်ပေခန်းကြီးငါနှစ်ကနေလေးတစ်ပေငါနှစ်ကနေလေးအ
ဟုတ်ပြီ now kapat to ne tu ro su po ma belo tissa shi de le nokwat do ma tissa shi chin jano philipu a chang pyo de kha ma le pyo kae ba le philipu ga thong maung mya swa do luthu pei tat ko taya ho de lo pei kan dai ya ma entropy pi da amat tyaok the ko gospel pyo ba lo pya khae ne ba lo le nokwat do ma tissa shi de di ba lu mya la ne la so da ko sait mwin sa u de a yee chi da ba lo ko be le ဖယားရဲ့ကောင်းမြတ်ခြင်းအကြောင်းဖယားရဲ့ကြီးမြတ်ခြင်းအကြောင်းဖယားသခင်ရဲ့တက်ဆောနိုင်ခြင်းအကြောင်းကိုအဓိကဖော်ပြထားတဲ့တမန်တော်ကိုဝေငှဖို့ပါဖြစ်တယ်အများနဲ့အစဉ်သင်ဒါနှုတ်ကတော်ပုံမှာသစ္စာရှိတယ်နော်တို့တော်စုပေါ်မှာသစ္စာရှိတယ်ဆိုတာဘာကိုပြောတာလဲဖယားခင်ကိုယ့်လက်ထဲမှာအပ်ထားတဲ့ယုံကြည်သူဘယ်လောက်ရှိမလဲ20လား30လား40လား50လား100လား200လားဒီလူတို့တော်စုပေါ်မှာလည်းဘာလို့ပြောလို့လဲသစ္စာရှိဖို့လို့ပြည်သူတွေကိုကျူးမွေးဖို့လို့လဲတို့တွေကိုထင်ကြောက်ဖို့လို့လဲဟလာတိုးတွေကိုကြီးထွားရင်းကျက်လာအောင်ကျွန်တော်မလုပ်ဘူးလေကြီးကျစုဒီဟာအေကအနေနဲ့တွဲနေတာဖြစ်တယ်ဆိုတော့ကျွန်တော်ဏိကုံချုပ်ပြောမယ်ဆိုရင်မကြခင်ကျွန်တော်တို့ခြေဆောင်ချင်းလာတော့မှာဖြစ်တယ်အခုကဘာပေါ်မှာဖြစ်ဖြစ်နေတဲ့အရာတွေကိုကြည့်တဲ့အခါမှာရန်ကုန်မှာဆိုလေးသားသမားစကေးနဲ့ငလင်လုတ်သွားတယ်အဲ့ငလင်ကကျွန်တော်တိတလောက်ကိုကန်တော်ကြီးလာအင်းအားကန်နာပါပဲအဲ့တိုက်ရွေးချော်ပါရှိတယ်နော်ဒါတော့မှရန်ကုန်ကတိုက်ပြီးတော်တော်များများစောင်းပုံတယ်လို့ပြောတယ်ဆိုတော့ဒါအသိချင်းနေမကောင်းဘူး6လောက်ဆိုရင်တော့တိုက်ပြီးအကုန်ပြုံးနိုင်တယ်လို့လည်းတချို့ကခက်မှန်းတယ်။ဒါဖရဲလက်ထဲမှာပဲရှိတယ်။ဆိုတော့ငလင်တွေလုံနေပြီ။နောက်အခုကျွန်တော်လေ့လာသလောက်ဆိုရင်ကျွန်တော်တေချာပြန်ကြည့်ရအောင်မယ်။အင်တာနက်မှာကျွန်တော်ကြည့်တာ။ကျွန်တော်ပြန်မဲ့နေ့မှာတော့ရှိမရှိတော့မသိဘူး။မနေ့ကလောက်အထိတော့ဒီ Pacific သမုဒ္ဒရာထဲမှာ Cyclone ပုံတိုင်း3ခုဖြစ်နေတယ်နော်။ဂျိုဒူဘာတွေရိုက်ထားတာ။အဲ Hawaii ကျွန်းနဲ့ Los Angeles ကြားထဲမှာ3လုံးရှိလင်းနေတာနော်။စသတိတည်နေတာပေါ့။ပုံတိုင်းအဆင့်တော့မဖြစ်သေးပေမဲ့လေဖိအားနဲ့ရံဝင်းအနေနဲ့တို့ဟာလေပုံတိုင်းအနေဖြစ်ဖို့အတွက်ဒါအားမွေးနေပြီဗျာတာဆူနေပြီပုံတိုင်းနေဖြစ်တယ်သူစစ်ဖြစ်တယ်ဗျာအစ္စရေးနဲ့ဟာမတ်စ်ဖြစ်တယ်ရုရှားနဲ့ယူကရိန်းဖြစ်တယ်ဒီစစ်ဖြစ်နေတာတွေခုနနောက်ဆုံးပြောတဲ့ကတ်ယောဂဟာလား27ရက်မှာယောဂလက္ခဏာပြတယ်ယောဂလက္ခဏာပြပြီဆိုရင်ရောက်တရာမှာ90ရက်ပြေဖို့သေချာတယ်ပြန်ရှင်ဖို့တော်တော်ခက်ခဲတယ်ဆိုတော့ပြောမယ်ဆိုရင်တော့ကဘာကြီးမှာဘယ်နေ့ဘသူဟာတေတံကြမလဲဆိုတော့လူတွေကမသိပဲနဲ့ကိုယ်တေမဲ့နေ့ကိုဘာလို့နေတာအခုကျွန်တော်ကဘာပေါ်မှာအသက်ကြီးအိုပြီးတော့မှစံဖြူသွားချိုးဖြစ်ပြီးလူသက်တမ်းကုန်ပြီးတေရတဲ့ဘဝထက်ပုံစံအမျိုးနဲ့လူတွေဘာလို့နေပြီလဲတောင်ကမှာတချိုးပြုတ်ကျပြီးတော့၃လအထက်မှာရောက်30ချော်လာတေးတယ်နော်အဲ့ဒါမဟုတ်ဘူးဘိုးတွေမှာတချိုးတွေပြုတ်ပြုတ်ကျလူတွေတေးတယ်ဗျာတက်လိုက်ပြီးတော့ဒါလည်းဟိုကိုကနေ့တိုင်းသွားနေရင်လည်းဟုတ်မနေ့အိပ်ရထားတယ်အသက်ရှင်လက်ထားရတာဂျေဆုတော့ချီမောင်းဖြစ်သလိုညာအိပ်တဲ့အခါမှာလည်းအသက်ရှိသေးတာလေဂျေဆုတော့ချီမောင်းတော့ကျွန်တော်ကျွန်တော်တင်မင်းရဲ့အိပ်ကွမ်းမှုတဲ့ကြိုက်ထဲမှာနေတိုင်းမလုပ်ဘူးလေဆောက်သွားနေပါလားလေညံစီးလဲမလွယ်ဘူးကားစီးလဲမလွယ်ဘူးလူကဟိုကြည့်ရင်ကျွန်တော်ချင်တယ်မစ္စတာမင်းတတ်တပြက်လေးပဲအဲ့ကြောင့်ကျွန်တော်ကြည့်မယ်ပဝင်းချင်မှာဖြစ်ဖြစ်နေတဲ့အရာတွေကြည့်ချင်အားဖြင့်တမာကျန်းစာပြည့်စုံခြင်းကတဖြည်းဖြည်းပဲဖြစ်လာပြီးဆုံးလည်လာဆောက်ခရစ်တော်လာလို့ဤနေပြီခရစ်တော်လာလို့ဤနေပြီတနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ကိုစုပေးမဲ့အချိန်နီးလာပြီလားအားကြောင့်ကြံတဲ့အနှင်းငယ်သောအချိန်တိုင်းမှာအသက်တာအကောင်းဆုံးဖြစ်စဉ်ပြီးတော့မှဟုတ်လားဘုရားသခင်နိုင်ငံတော်အထက်ကျွန်တော်ပါဝင်ရအောင်ပါဝင်ခြင်းအပြင်ဒီအလုပ်တွေကိုစစ်ဆေးတဲ့အခါမှာကျွန်တော်အလုပ်ဒီကောက်ရိုးကဲ့သို့လောက်ကျွမ်းသွားတဲ့အလုပ်မဟုတ်ဘဲနဲ့ရွှေကဲ့သို့ငွေကဲ့သို့ဟုတ်လားကြောက်ကောင်းကြောက်မြတ်ကဲ့သို့ဘုရားသခင်ရဲ့အရှိမမှတ်တမ်းအတင်ခံရပြီးကျွန်တော်ထာဝရပိုင်ဆိုင်ခွင့်ရတဲ့လုံငန်းဆောင်တာတွေဖြစ်ဖို့အတွက်ဘုရားသခင်အမှုတော်မြတ်ထဲမှာရှိတဲ့နေရာမှာဘုရားသခင်ပေးအပ်ထားတဲ့ဝိညာဉ်စုဂျေစုတွေစွန့်ရင်တက်တည်နေတဲ့သစ္စာရှိရှိပါဝင်ဆက်ကပ်ပြီးသွာလာအသက်ရှင်နိုင်တဲ့သူတွေဖြစ်ဖို့ကျွန်တော်တိုက်တွန်းပေးချင်ပါတယ်။ဒါဒီယေရုရှလင်မြို့တံခါး10ချပ်အဖြစ်ကျွန်တော်ပထမဆုံးနေ့မှာလည်းပြောခဲ့ပါတယ်။ယေရုရှလင်မြို့တံခါးတွေကဘာကိုပြောလဲဆိုရင်ကားလိုင်းကနေစပြီးတရဖူမှာအဆုံးတက်တာဖြစ်ပါတယ်။ဒါကြောင့်ဘောင်းကဲဖြစ်တဲ့နေ့တိုးတံခါးကားလိုင်းကနေကျွန်တော်တာထွက်ပါတယ်။ဝိပကတံခါးဆိုတဲ့တရဖူဆောင်းတဲ့အမှုရာအဖြစ်ကျွန်တော်တို့ပန်းဝင်မှာဖြစ်ပါတယ်။ဒါကြောင့်ယေရုရှလင်မြို့တံခါး10ခုကခရစ်ယာန်အသက်တာရဲ့
လေကတိတွေကိုပေါ်ပြနေတာဖြစ်ပါတယ်။ဒါကျွန်တော်တို့တူတကားမှာဝင်ပြီးတကားလားအားကျွန်တော်တို့ဝိပကတကားမှာအဆုံးသတ်တိတိုင်အောင်ခရိယံတက်တာမှာချီတက်ခြင်းအဖြစ်ကတိုင်မှာတရဖူတို့ဖြောင်းခန်းကြပါစို့လို့ကျွန်တော်တို့အားပေးတိုက်တော်အားပေးချင်ပါတယ်။ရောက်တိုင်းမှာဖျာရှင်ကောင်းစေပါစေ။အာမင်။ခလာလေးစုပေါင်းရအောင်။အဖဖျားယေရှုတည်းနဲ့ကျွန်တော်ကိုချီးမွမ်းတယ်ကိုရဲမဆာပို့ဆောင်ခြင်းအဖြစ်ယေရုရှလင်မြို့တကားဆေချက်ထဲကနောက်ဆုံးတကားဖြစ်တဲ့ဘိဖက်ကတကားကိုအတူတူကလေးလာပေးတဲ့အတွက်ကြောင့်ချီးလို့တည်တယ်မဆုံးလင်းသိတယ်ဘာမဆုံးလင်းပြောတတ်တာပါလေတိုးတော်လည်းကြားလာတဲ့သူတွေရဲ့အတ္တကဆုံးလင်းတော့ဖြစ်လို့ရောက်စီဖို့ဘုရားရှင်ဒီကောင်းကြီးပေးပြီးချီးမွမ်းပါဖြစ်လို့ယေရှုတည်းနဲ့ဒါတော့ကပို့ဆောင်တဲ့ဘုရားပြန်တော်မဲ့ခီးစင်ပါလေအတ္တပြီးတော့မဆာပို့တာပို့ဆောင်ပါအင်းကိုအတုံးပြုခွင့်ပေးတဲ့နောင်နောင်တို့နှစ်ဦးရဲ့အတ္တနိုင်ငယ်ဘုရားရှင်ဒီကဲလို့လက်ခံခြင်းနဲ့ဆက်ဆံတဲ့ကောင်းကြီးတဲ့တက်ရောက်စီမှာဖြစ်လို့ကိုယ်ပြီးတော့ပေါင်းကိုချီးမွမ်းတယ်။တက်တော့မှချိန်တိုင်းတက်တာလက်ကိုဆက်ကတဲ့ကောင်မှာဘုရားသခင်ပြုတဲ့ခြေဆုချီးမွမ်းကြောင်းကိုလည်းရှင်ရှုဖျားကြီးလက်တော်နာမှာလည်းချီးမွမ်းတဲ့ချိန်တိုင်းကိုလက်တော်နိုင်ဆက်ကအနံပါတယ်။အပတ်ချာပါတဲ့ဆက်တော်ဘုရားရှင်။အာမင်။ကိုယ်တော်ပြီးဆက်ခြင်းတွေကိုယ်တော်ပြန်လေရုပ်သိမ်းအားလုံးပိုင်သာဦးထိန်နိုင်သူကောင်းအားလုံးပြီးဆွမ်းနိုင်So I long been singing Good up peace carry dino boma twine Pietre good up singing lady Don't let